အမေကမနေညာကဒီကုရတမက22ရင်းမကကုရတမအထွေထွေညီလာခံမှာကုရတမကအထွေမှုချုပ်ရဲ့အထူးကိုယ်စားလှယ်မစ္စစ်ခရစ်စင်ဘာဂနာနဲ့နိုင်ငံငယ်စရာတော့အထူးကိုယ်စားလှယ်မြို့ခွေးတူးစယ်မှာသောမတ်စ်အင်တူရိုးရဲ့အစင်ကံစာနဲ့နိုင်ငံများရဲ့ဆွေးနွေးပွဲကိုပြုလုပ်သွားပါတယ် အင်န in, in ီယ uh, ာမားနိုင်ငံကြီးကသစုနေဖို့တောင်းဆိုတဲ့အထက်မှာမစ္စစ်ခရစ်စတိုဘာဂနာရှင်နီဝမ်ရုရှားပါပါတယ်။နောက်ဗီနီဇူအလာနိုင်ငံပြီးတော့ဘယ်မှာကြာတော့ဒီဒီတရုတ်နောက်ဆုံးနောက်ဆုံးဆွေနီဝါတာသောမတ်စ်အင်တူရီဆင်ကေဆောင်နောက်ဆုံးဆွေနီတာတရုတ်နိုင်ငံမှာပြီးတော့ဘေလာရုစ်ပါဘေလာရုစ်ကသူကအဇာဘိုင်ဂျန်ကိုစားပါဆွေနီရဲဆူပီယိုဝါ အဲ့တော့ဒီဆွေးနွေးတင်ပြချက်ဒီနေ့ကုလသမဂ္ဂရဲ့လေးသားနေပြောဖို့စုံပြောင်းတာဒီပြီးတော့အများရန်ဂျွန်ပိုင်ရှင်ကြီးများဘက်ကနေပြီးတော့ယက်တီနေတဲ့နိုင်ငံတွေကလေးသားပြောင်းလာတာလေးတွေကိုကျွန်တော်ထောက်ပြခြင်းပါတယ်အဲ့တော့ဒီဆွေးနွေးတင်ပြချက်ဒီအားလုံးဒီမြန်မာနိုင်ငံမှာဖြစ်ပျက်နေတာများကိုတို့ကအထွေထွေညှိနှိုင်းကြခြင်းကိုအစီအဉ်ကစားတင်ပြပါတယ်ကျွန်တော်အများရန်တင်ပြရတဲ့လိုပဲ ဒီညလ간ဆိ Lust ုတ to ာဒီကုလသမဂ္ဂဆိုတာနိုင်ငံများတွေ ਨੇ နိုင်ငံများတွေကဒါဒီညလ간ဒီမှာမေကွန်နေပြောကြတာနိုင်ငံကိုစားပြီးပြောကြတာတော့အဖွဲ့စည်းတစုကိုအဖွဲ့စည်းလာပြီးဗမာလိုပြောရင်တော့အဖွဲ့ဝင်နိုင်ငံများကအစည်းငစားတွေတင်ကြတာဒါသူရဲ့သဘောထားတွေပြောကြတာဒါပေမဲ့နိုင်ငံတစ်ခုရဲ့အရေးကိန်းကိုဒီ8နိုင်ငံ8 8နိုင်ငံတစ်ခုရဲ့အရေးကိန်းကိုဒီအနိုင်ငံတွေကမဆောက်ကြည့်နိုင်တဲ့အတွက်အဲ့ဒီအဖွဲ့အဖွဲ့အစည်းကနေပြီးတော့ ကိုယ်တော်မကကြီးကနေပြီးတော့အထူးကုသလေခမ်းပြီးမြမနိုင်ငံအเจ้าကိုမအတွင်းမှုကြောက်သွားသူကိုတိုင်းအမြင်အာယုံမဆိုင်နိုင်ဘူးသူမှနိုင်ငံပေါင်း200အဖွဲ့ဝင်နိုင်ငံ200ရှိတဲ့အတွက်မြမနိုင်ငံရေးကိစ္စကိုအထူးကုသလေခမ်းပြီးတော့သူကုစားဆောင်ရွက်ခိုင်းတာပြရသူဟာနောက်အနေပန့်ပိုးတာဒွန်နီလည်းကောင်းမဲ့လူခွေရင်းနေပတ်သက်ရင်လေကိုလသမဂလူခွေဒီကော်မတီကနေပြီးတော့သူမှလည်းအဖွဲ့ဝင်နိုင်ငံများတဲ့အတွက်မြမနိုင်ငံကိစ္စကိုအထူးကုသလေခမ်းပြီးတော့အတော့ အဒီဒီအစည်းအဝေးအတင်းဟုတ်ပါတယ်။ဒါမဲ့တို့လေးတံပြောင်းတယ်ခင်ဗျာ။ကျွန်တော်ပဲပြောသူလို့ပဲကုလသမဂ္ဂမှာကျွန်တော်တို့ရဲ့ကုသလေကနေပြီးတော့မြန်မာနိုင်ငံအနေထားဒီကိုအဖြစ်အပျက်အမှန်များကိုတင်ပြရတဲ့အခါပြီးတော့ဒီအထုကုသလေတွေကလည်းဥပည်တင်းမှဖြစ်နေတဲ့အဖြစ်အပျက်အမှန်များကိုတင်ပြရတဲ့အခါတို့ဘယ်လိုမှရှင်းနေလိုက်လို့မရတော့ဘူး။ Alo mami le me ရင်လုံးကကုလသမဂ္ဂကဒီအစံနာတိုင်ပြီးတဲ့နောက်ပိုင်းမှာဂျိုမိုင်ရှင်းကြီးများအနာတိုင်ပြီးတဲ့နောက်ပိုင်းမှာကုလသမဂ္ဂကဒီလုံခြုံရေးကောင်စီအစည်းအဝေးတွေဒီမှာအိဂနရိုရတရုတ်တွေရုရှားတွေကပြောရတဲ့လေထန်ကမြန်မာနိုင်ငံပြည်တွင်းရေးပါအဲ့မြန်မာနိုင်ငံပြည်တွင်းရေးကိစ္စဒီမြန်မာနိုင်ငံဒီအချုပ်ချာအာဏာအဲ့ဒါတွေအများဆုံးတို့အလေးထားပြီးပြောတယ်အဲ့ဒီအချိန်မှာဒီအာဆီယံနိုင်ငံတွေရဲ့ဒီလူခွင့်ကောင်စီမှာဆွေးနွေးပွဲမှာလည်းဒီမှာလည်းတရုတ်လည်းပြောတယ်ရုရှားလည်းပြောတယ်ဘီအန်အန်လည်းပြောတယ် တချို့အာဆီယံနိုင်ငံတွေလည်းပြောသွားတယ်။ဒါပေမဲ့ဒီတခါဒီ၂၂နှစ်ရနေလို့တဲ့အခါတော်မှာသူတို့လေးတယ်နေပြောမှပါဘာဖြစ်လို့မြန်မာနိုင်ငံပြည်သူကြီးလို့ပြောအောင်မြန်မာနိုင်ငံပြည်သူတွေအားလုံးကံစားနေရပါတယ်ဆိုပြီးတော့ဒီအစီအခံစားတင်သွင်းနေလူကလည်းတင်ပြတယ်ပြီးတော့မြန်မာနိုင်ငံကိုစားတာမတ်ကြီးဥကျုံမူထွန်းကလည်းအမှန်တရားမြန်မာနိုင်ငံကိုစားပြောတာလीမြန်မာနိုင်ငံကိုစားပြောတယ် ဖြစ်ပျက်တွေပြောတဲ့ခါကြတော့မြန်မာနိုင်ငံပြည်တွင်းရေးပါဆိုပြီးပြောလို့မရတော့ဘူးအဲ့ဒါကြောင့်ကျွန်တော်ဒီ current issue တွေအလွန်အမတန်ရေးကြီးတယ်လို့ပြောတာခင်ဗျာကမ္ဘာစီမင်းပေါ်မှာမြန်မာနိုင်ငံကိုစားပြောနေတဲ့ဒီကိုယ်စလဲတွေဒါမှတ်တွေဆိုတာမြန်မာနိုင်ငံမှာဖြစ်ပျက်တဲ့အတိုင်းပြောဖို့လိုတာだဘာလို့အရင်နှောင်းကကြတော့ဒီဂျိုမိုင်းစီစီမြားရဲ့ကိုယ်စလဲတွေကပဲသူတို့ပြောကိုစီမိုင်းဂျိုမိုင်းစီမီယအကူစားပြောနေတာဖြစ်တဲ့အတွက်ကျွန်내တရားဥပဒေရှားတွေဟာရှင့်နေလဲလို့ အခုကြတော့အမှန်တိုင်းတိုက်ပြီးမှဖြစ်နေတယ်ကျောင်းပိုင်ချင်းကြီးတွေကဖမ်းနေတဲ့စီတီတွေနှိတ်ဆက်နေတဲ့အာနာကူလူယူထားတယ်ပြည်သူတွေကအဲ့ဓာလိုညင်းစံနာပြတယ်ဘယ်လိုမှစံနာပြလို့မရလာတဲ့အခါမှာအပတ်တက္ခါမှာပြည်သူတွေကသရုပ်ကိုယ်စုခုခုကန်ကောက်ကွေးမှုလို့တယ်ဒါပေမဲ့အဲ့လိုခုခုကန်ကွာမှုလို့နေရနိုင်ပြီးတော့အခုတို့တို့ဒီ ညာဒီ3ဒီမြန်မာနိုင်ငံအနောက်မြောက်ပိုင်းဒေသတွေကိုစစ်စင်ရေးတွေစစ်သားတွေလွှတ်ပြီးတော့တာလွန်ရင်းရအနေနဲ့လှုပ်တော့မယ်။မင်းတို့ကောငါပြောတဲ့အတိုင်းပဲ2018မှာလည်းအဲ့လိုမျိုးတွေသူတို့လှုပ်ခဲ့တဲ့အတွေ့မြန်မာနိုင်ငံမှာဂျီနိုဆိုက်ကြီးဖြစ်ခဲ့ပြီးပြီးအခုဒုတိယကြီးဂျီနိုဆိုက်ကြီးဖြစ်တော့မယ်။ဒါ Thomas အင်တူကပြောတာအဲ့ဒါကိုမင်းတို့ဒီအချိန်မှာအချင်းမီမတားဆီးနိုင်ဘူးဆိုရင်မင်းတို့မျိုးဆက်ရှေ့မှတွေဆက်ဖြစ်တော့မယ်။အဲ့ဒါကိုအဲဒီအစည်းအငင်းဆာတင်သွင်းနေကြလဲတူသိနေတယ်။အဲ့အမှကျွန်တော်တို့ကိုယ်စားလေဦးကျော်မုံထုံးကလည်းအဲ့ဒီတိုင်ထောက်ခံပြီးပြောတဲ့အခါကြတော့ သူတို့မဘလုံးမငင်းချက်ထုတ်လို့မရတော့ဘူး။အဲ့ဒီမှာသူတို့ဘလုံးကငင်းချက်ထုတ်လို့မရတဲ့အခါမှာသူတို့လေးတန်သာပြောမှလဲဆိုတော့ flasha casa အလူခွေကြီးကိုအမေတို့အကြောင်းပြပြီးနိုင်ငံနေကိုနိုင်ငံကြီးရဖိအားပေးတာမဟုတ်ပါဘူးလေဆိုတော့ဘုံသဘောဆောင်ရပဲပြောလို့ရတော့တယ်။အဲ့တော့သူတို့ဒီ လေးတန်းပြောင်းသွားပြီမြန်မာမြန်မာနိုင်ငံပြည်သူ့ပြည်ပါမြန်မာနိုင်ငံပြည်သူတွေအိက္စနဲ့မြန်မာ The Well of the People of Myanmar ਨੇ အထိုင်လုတ်ပေးရမယ်ဆိုတဲ့အထာမပြောရတော့ဘူးပြောချင်တာက The Well of the People of Myanmar ဒီစစ်တပ်ဒီစစ်တပ်နဲ့ဂျုံပိုင်းရှင်ကြီးများအထာမျိုးပြည်သူ့အထာပြည်သူ့အထာဆိုတာသူတို့ထည့်ပြီးတော့ရှေ့နေလိုက်လို့မရတော့ဘူးလေးတန်းပြောင်းသွားပြီအကြုံရရအောင်ပြောရပြီသူတို့ဘလုံးမှမြန်မာလိုပြောရင်တော့ဘလုံးမှသူတို့ရှေ့နေလိုက်လို့မရတော့ဘူး သူနည်းလေကောင်းပဲဗင်နီဇுအလာလေအဲ့ဒီလေတံကိုပဲလိုက်တာ။ဟာမြန်လို့လူခွေးကြီးနဲ့ဘာလို့သူတို့ကိုရိုင်းကလူခွေးကြီးချိုးဖောက်နေတဲ့နိုင်ငံတွေလေရုရှားအဲ့တော့ဗင်နီဇுအလာလေအဲ့ဒီလေတံပဲပြောင်းသွားတာ။ဟာငါတို့ကဘက်မှလိုက်နိုင်ငံတွေပါအဲကြောင့်မြန်လို့လူခွေးကြီးအကြောင်းပြပြနေအဲ့ဒီဒီနိုင်ငံကြီးမှာအသုံးမချပါနဲ့။တခါဘဲလာရုသူကိုရိုင်းလဲကြုံပိုင်ရှင်ကြီးပဲလေသူကိုရိုင်းလဲစစ်အာဏာရှင်အာဏာသိမ်းထားတဲ့လူလေမနေ့ကပဲကျွန်တော်ပြောပြသွားသေးတယ်ဘဲလာဒုစ်ကဒီအာဒီ EU ကသူ့စက်ရှင်လုပ်တဲ့အတွက် EU ကို ဒီကဘာလုံးကဒီချွတ်ပြောင်းနေထိုင်နေတဲ့အင်မီဂရန့်တွေကိုနိုင်ငံသားတွေကိုသူနိုင်ငံကိုဗီဇာထုတ်ပေးပြီးတော့ EU နဲ့ဇက်ကိုဟိုရေချက်ရှိရှိလူမောက်ကိုကုပြီးတော့ပို့လွှတ်ပေးနေတာ။နော်အဲ့ဒီလူကလည်းဗာဖြတ်ပြောလာလေ။အဲ့ဒီလူမျိုးတွေကသူတို့ကိုကဘာလုတ်ပေးတာနော်။ကဘာမှာဂျန်တဲ့နိုင်ငံပဲ၊၄နိုင်ငံပဲရှိတယ်၊ဂျန်တဲ့နိုင်ငံမသူဘာမှမရှိတော့ဘူး။အဲ့တော့ EU ကလည်းဗာပြောလေ။ Okay မင်းတို့လူခွင့်ကိုအကြောင်းပြပြီးတော့နိုင်ငံကြီးမှာမင်းတို့အတုံးမချပါနဲ့။အဲ့တော့အဲ့ဒါကိုလက်မခံဘူး။ အဲ့တော့ဒီယူခေရေကိုယ်စားလေအစီအကံစားအောင်ငါတို့ကညင်းပေတယ်။သူနိလိကောင်မေနောက်ဆုံးနောက်ဆုံးနေငယ်ငါတရုပ်နေကြာ။တရုပ်နေငယ်ဘိုးတော်ဆိုတည်းလေစကားနှခုံးပဲပြောပြီးနေသွားတာ။အများကြီးမပြောတော့ဘူး။ သောတာတိုင်သူကိုယ်တိုင်လေးသူနိုင်ငံမှာလူခွေးတွေချိုးပေါက်နေတယ်ပြီးတော့ the will of the people of Myanmar မြန်မာပြည်သူများရဲ့ဆန္ဒဆိုတော့သူပြောမပြောရဲတော့ဘူးပြည်တွင်းရေးဆိုတာလည်းသူမပြောရဲတော့ဘူးဘာလို့မြန်မာနိုင်ငံပြည်သူများရဲ့ဆန္ဒ ठी ရှင်းရှင်းလင်းလင်းကြီးအာရလာနိုင်ငံကပြောသွားတာရှင်းချင်းကြီးပေါ်နေတယ်မြန်မာနိုင်ငံပြည်သူများသီ6လရှိပြီသူရဲရင်စွာနေအခုလို့သူတို့ဒီသူတို့နိုင်ငံကိုဓမြတိုက်တာတော့လက်မခံဘူးသူတို့ဒီဆက်လက်ပြီးတော့အခုသူတို့ရရရရနီးနေသူတို့ဆက်လက်တော်လှန်နေတာဖြစ်တဲ့အတွက်အဲ့တော့ ညတော့မရှိချင်းကြီးများစစ်တပ်ကမြန်မာနိုင်ငံမှာတရားဝင်အုပ်ချုပ်クイမရှိတော့ဘူးပြည်သူတွေလက်မခံတော့ဘူးဆိုတာရှင်းရှင်းကြီးပေါ်နေပြီလို့အရင်ကနိုင်ငံကထောက်ပြထားတဲ့အတိုင်းသူတို့ကဘလို့မှယင်းကျက်ထုတ်လို့မရတဲ့ခါမှာတရုတ်နိုင်ငံကလည်းထုံဆန်အတိုင်းပဲစကားနှခုံးပဲပြောပြီးဆင်းသွားတယ်ပရမတခုံးဒီဒါနောက်ဆုံးပိတ်ဟိုဒီလူခွေးကြီးအចောင်းပြပြီးနိုင်ငံရေးမှာအသုံးချပါနဲ့ဒါဒုတိယချက်ဒုတိယချက်ဒီအလူခွေးကြီးကို dialogue နည်းလမ်းနဲ့ပြုစုံဆွေးနွေးပြီးတော့ လောက်တာဦးတော့တရုတ်နိုင်ငံထောက်ခံပေးပြောနှစ်ခေါင်းပဲပြပြသာသာပြောပြီးစင်သွားတာဘာမှဂျာနာဝင်လို့ပြောရဲတော့ပြောချင်တာကလေးတန်းပြောင်းသွားပြီအဲ့ဒါကဘာတန်ရေးတမှန်ရေးပဲအဲ့ဒါကိုအန်ယူဂျီအစိုးရကကောက်ကောင်းကြည့်တယ်ဒေါက်တာဆဆာတို့ကကောက်ကောင်းကြည့်တယ်မြန်မာပြည်သူများကကောက်ကောင်းကြည့်တယ်အဲ့ဒါဒီနေ့2ဦးဒေါ်လာရေးပဲဒါကြောင့်ပြည်ထဲမှာခွထိုင်နေကြတော့နိုင်ငံရေးသမားများပြည်ထဲမှာခွထိုင်နေကြတော့ဂျုံပိုင်ရှင်ကြီးများအလိုကြား 东站你家多少度呢？干嘛几米啊？不露皮皮你来说了，没有两来分几家吧？干嘛几家股？你代表我比？ နော်သူတို့ပြောသလိုခွာထိုင်နေလို့ဟာကျွန်မိုင်ရှိကြီးများဆွေးနေတဲ့ဒီရွေးကောက်ပွဲကိုပဲမျှော်နေမယ်အဲအေးရွေးကောက်ပွဲလုံနေတာကျွန်မိုင်ရှိကြီးများပြေးတဲ့အခင်းချင်းကိုလုံမယ်အဲ့ဒီရွေးကောက်ပွဲကိုလုံပြီးပြေးတာကျွန်မိုင်ချင်းကြီးကအလိုမကျဘူးဆိုအာနာကိုပြန်လူယူမယ်အာနာသိမ့်မယ်ဟာပြေးတဲ့အခါကျတော့ကျွန်မိုင်ရှိကြီးများအလိုမကျတဲ့နိုင်ငံသမားတွေပဲစက်ပိတ်မယ်ထောင်ထဲထည့်မယ်ဟာကျွန်မိုင်ရှိကြီးများကိုဖားပြီးတော့ပဲကျွန်မိုင်ရှိကြီးများအလိုချာသူတို့သူတို့တွေပဲရာသက်ပန်မြန်မာနိုင်ငံဒီမှာနိုင်ငံရေးကိုဥษาမှုအခန်းကဏ္ဍအားနေတက်မတော်ကယူထားပြီးတော့သွားမယ်ဆိုတဲ့ဟာကိုသဘောကျနေတယ်လူများ ဒီမရှိမြတဲ့အဆိုးနေနေကြရအစည်းအဝေးတွေတက်နေကြတော့သူများတိုင်းသာကောင်းဆောင်တွေ NSSDC တွေဘာတွေများအလုံးတွေအဲဒီကမ္ဘာနိုင်ငံကြီးအခင်းကျင်းပြောင်းသွားပြီကမ္ဘာမှာရှိတဲ့နိုင်ငံပေါင်းမြောက်များစွာတဲ့ကနေပြီး၄နိုင်ငံပဲအတန်ပြောင်းတာအဲဒီနိုင်ငံလေးနိုင်ငံလည်းကမ္ဘာပေါ်မှာအာနာကျင့်အဓိကနိုင်ငံ၄နိုင်ငံ Belarus Venezuela Venezuela လားအဲ့လိုပဲအာနာလုထားတာလေသူတို့ကအတိုက်ခံရှိနေတယ်လေဒါကျွန်တော်လိုက်ဒီမှာပြောပြပြီးသားပြီးတော့တရုတ် Russia ကျင်းရဲ့ကဘာနဲ့ကအားလုံးဒီမြန်မာ The Will of the People of Myanmar ကိုလုံသွားဆန္ဒကိုတည်သွားပြီအမှန်တိုင်းအားလုံးတည်သွားပြီအဲ့ဒီကျမှအစည်းငင်းစားတင်ပြတဲ့လူတွေအားလုံးလဲသူတို့ယင်တဲ့အနေပြည်သူများကိုစားခံစားပြီးတော့ကိုမြန်မာပြည်သူများကိုစားကိုအစည်းငင်းစားတင်ပြပြီတာဖြစ်ပြနေတာတွေအားလုံးပြောတာအဲ့ဒီမှာခစ်စင်ပါကနာကဒီကုဒမအတေးမှုရဲ့ကိုယ်စလဲက ตุ๊อะนาอยู่ตัวบาบิตุ๊เนี่ยโหหน้าเดียวว่าสําคัญมาอย่างตุ๊หนาวซุบบาเปียวว่าเลยซอตุ๊เย่ recommendation มาเหมาะเฉ็ดอนีเนี่ยจิตต์อ่ะอนีเนี่ยแมมาปิดตัวเนี้ยอยู่ view site เลยโซยินบ่จําเนญจีไม่อ่องหลายยาดุกานี่ส่งไปบ่ารอเด้ပြောจินางะจอมบัญชินจียาดุกาส่งไปปุ๊กะเลื่อยบิเหมมานักงานมาเหมมานักงานเสียยีดิบ่ามาไม่มี လ <laughs> ို့ချင်တာကအဲ့ဒီပြည်မနိုင်ငံမှာဖြစ်လာမယ်စစ်တပ် ਦੀ အရသာအစိုးရနဲ့အွန်လိုင်းဖြစ်ပြီးအွန်လိုင်းဖြစ်ပြီးမှသတ်တော်လို့ရမှာယေသာအစိုးရအောက်မှာပဲရှိရမယ်ဆိုတာကိုပြီးတော့ဒီမိုကရက်တစ်ဝဲဒီမိုကရေစီကိုအမှန်တကယ်သွားကျင်တဲ့စံသာရှိမှသာလေပြည်မနိုင်ငံမှာဒီကုစတတတတလို့တွေဖြစ်မယ်အဲ့တော့သူ့ရဲ့နောက်ဆုံးမှတ်ချက်ကခရစ်စတန်ပါကနာကနောက်ဆုံးမှတ်ချက်ဒီဘ ෝජ ုံမူကြီးမင်းအောင်လှိုင်ကို ဒါတူကဆင်ခြင်သွားပြီမြမပြည်သူများပြည်သားများကစစ်တဲ့အုပ်ချုပ်မှုကိုလက်မခံဘူးလက်မခံတော့ဘူးဆိုတာသူကိုယ်တိုင်သဘောပေါက်သွားပြီ ဒါကြောင့်သူဒေါအောင်ဆန်းစုကြည်ကသူ့ကိုဂရုပေးခဲ့တဲ့၂၀၂၀လုံးက၂၀၂၀တင်မှာပြည်ပြင်းပြောင်းလဲမှုတွေလို့မှာကိုဒေါအောင်ဆန်းစုကြည်က happily agree ပြေပြေရှင်းသဘောတူခဲ့တာဖြစ်တဲ့အတွက်နောက်ဆိုသူဒီလူတွေကိုနှုတ်ဆက်ခဲ့ပေမဲ့လည်းစစ်တပ်ကသူ့ကိုခွင့်မပြုတဲ့အတွက်ဒီလူတွေကိုဒီကုလသမဂ္ဂဆင်မေးရတဲ့အားလုံးနှုတ်နှုတ်ဆက်ခဲ့တဲ့မြန်မာပြည်သူပြည်သားများကိုလည်းသူ့ရဲ့ယုံတဲ့အသေးထဲမှာဆက်လက်ရှိနေမယ်ထောက်ခံနေမယ်ပြီးတော့အင်းနစ်ရှင်းနိုင်ငံများကိုလည်းမြန်မာနိုင်ငံဒီမိုဆီပြန်လည်ရရှိအောင်ကူညီပေးကြပါလို့တိုက်တွန်းသွားပါလား တူရင်းလောက်မှာမက်စာသောမတ်စ်အင်ဒူပြောတာကပိုးပြတ်တယ်။သူဒီမြေမာပြည်သူများကိုစားပြောနေတာ။အမတ်သောမတ်စ်အင်ဒူကပိုးပြတ်တယ်။သူဒီမြေမာကိုပြည်သူများကိုစားပြောတယ်။အဲ့တော့မြေမာနိုင်ငံအကြောင်းသိချင်းသူ့ကလာမေးသူ့အကုန်ရှင်းပြမယ်။သူဒီမြေမာပြည်သူများကိုစားသူပြောနေတာ။အဲ့တော့မြေမာပြည်သူများစီစစ်တပ်ကိုလုံးဝလက်မခံတော့ဘူး။ဒါကြောင့်အဲ့တော့ဒီဂျွန်ပိုင်ရှင်ကြီးများဒီ ဒီမွေးရစ်ရစနေကအားနာပြန်ပြရမယ်အားနာပြန်ပြရဖို့တည်းကဘာကြီးကဖိအားလုပ်အောင်မယ်ဘာဖြစ်လို့လဲဆိုတော့အခုအာဆီယံကဖိအားလုပ်လိုက်တဲ့အတွက်သူအစည်းအဝေးကိုဂျိုမိုင်ချင်းကြီးများကိုပိတ်မတဲ့တဲ့နောက်တနေ့မှသူတို့ချက်ချင်းနိုင်ငံရေးအချင်းသားတွေကိုချက်ချင်းထွက်ပြီးတယ်ဒါကြောင့်အဲ့ဒါကငါတို့ကမ္ဘာနိုင်ငံများအတွေ့ကုလသမဂ္ဂအတွေ့သင်ခန်းစာပဲအာဆီယံလောက်တော့ငါတို့ကအသုံးမကျဘူးတဲ့သူပြောကြတာကအဲ့တော့ငါတို့တွေအဲ့လိုမျိုးဖိအားမပေးရင်မင်းတို့ပြောနေတဲ့ constructive dialogue ဆိုတာဘရောမမဖြစ်ဘူး ဆိုရင်နှိမ့်နိုင်မှုဇာတ်တော်မှဖြစ်ဘူးငါတို့တို့ကိုဖိအားပေးမှအာဆီယံလွတ်ပြလိုက်တယ်ငါတို့အမင်းအစည်းအဝေးပြမတက်ဘူးမလာနဲ့လို့ပြောမှချက်ချင်းနောင်းနေမှာဂျိုမိုင်ရှင်ကြီးခေါင်းဆောင်ကအကျဉ်းသားတွေလှုပ်ပြီးမှဆိုပြီးတော့ထွက်လာတာပြည်အဲ့ဒီတော့တချို့သောအကျဉ်းသားတွေလွတ်သွားတာအဲကြောင့်ဒီအကျဉ်းသားတွေလွတ်သွားပုံမျိုးကိုဗစက်နဲ့ပြောနေလို့များ whating လုပ်နေလို့များဘူးမစ္စတာဂရီတာလေးရဲ့အခြေအနေပါပဲမင်းတို့ဒီလေပဲပြောနေလို့များဘူးအရှင်မင်းတို့ဒီအလုံးလုံးအလတ်လွန်းနဲ့တတ်သိပြကြအောင်ဆိုပြီးတော့အာဆီယံကိုဥပမာပေးပြီးတော့ပြောသွားတာ အဲ့တော့အရင်မြို့အလုံးနဲ့လက်တွေပြရအောင်သူ၃ချက်ကိုထောက်ပြသွားရတယ်။နံပါတ်၁ချက်ကုလသမဂအဖွဲ့အစည်းရဘောဒေသဆိုင်ရာအဖွဲ့အစည်းတွေကကိုကျောပိုင်ရှိကြီးများကိုလုံးဝ legitimate စီတရားဝင်အသိမမှတ်ဘူးပါနဲ့။တနနိုင်ငံချင်းလည်းအသိမမှတ်ဘူးပြုနေ။ကျောပိုင်ရှိကြီးများရဲ့ဝင်ကြီးတွေကိုလည်းအစည်းအဝေးလက်ခံပြီးတော့အသိမမှတ်ပြုတာမျိုးမလုပ်နဲ့။သူတို့ကိုလုံးဝအသိမမှတ်ပြုမှုမလုပ်အောင်။၂ချက်ပတ်စံကျောပိုင်ရှိကြီးများရဲ့ဝင်ဝင်ရလန်အာလုံးကိုပိတ်ရမယ်။အဲ့တော့အရှိတောင်အရှာမှာအလုံးကြီးမတဲ့တမတော်ကြီးရှိနေတယ် အဲ့ရမြန်မာနိုင်ငံစစ်တပ်အဲ့ဒီစစ်တပ်ကြီးအလွန်အမင်းကြီးပြီးတော့အဲ့ဒီအတွက်အိတက်မတော်သားတွေကိုသူကြွေးဖို့မွေးဖို့ပြဿနာလိုတယ်ပြီးတော့သူတွေကိုလနဲ့တက်ဆင်ဖို့သူပြဿနာလိုတယ်အဲ့တော့အဲ့ဒီသူတို့ရရငွေငွေငွေရလိုင်းကိုငါတို့ဖြတ်တောက်လိုက်နိုင်တယ်ဆိုရင်အဲ့ဒီကဏ္ဍတုံးကပြည်သူတွေကိုအခုနှိမ့်ဆက်နေတယ်ပြည်သူတွေကိုဒုက္ခပေးနေနေအဲ့ဒီအရှင်းတော်အရှာမှာအကြီးအမားဆုံးစစ်တပ်ကြီးကိုတို့သူတို့ထမင်းကြွေးဖို့တဲ့မကြွေးနိုင်တော့ဘူးတို့သူတို့လက်နက်မတက်ဆင်ပေးနိုင်တော့ဘူးအဲ့ဒီတော့ ငွေငွေရလံဖြစ်တဲ့အဓိက MGU လို့ခေါ်တဲ့ຫນ াদ ၃ချက်ပြောရတာမန္ဒီကဒီတမဘဝကန်းလွန်ရှင်တဲ့ပတ်စံဒီကိုမရဖို့အတွက်မလိုဟာတော့ဆက်ရှင်လို့ဘူးလိုအပ်တယ်။ဒါနှစ်ຫນချက်ပြီးသွားပြီးနောက်တစ်ချက်ကအဲ့ဒီပြည်သူတွေကိုနှိမ့်ဆက်နေတဲ့တပ်ဖြတ်နေတဲ့အခုချင်းပြေညာမှာဖြစ်တော့မယ်ဆိုတဲ့လူမျိုးတုံးတပ်ဖြတ်မှုကြီးတွေကိုတားဆီးဖို့အတွက်ဆိုရင်အဲ့ဒီစစ်တက်ကိုလက်နဲ့ရောင်းချနေလာ ခံဖလူကိုမျိုးဆက်ရှင်လောရမယ်စစ်တက်ကိုလက်နဲ့မလျောင်းချဖို့တည်းလောရမယ်အဲ့တော့လုံချိုကြီးកောက်စီမှာမဖြစ်နိုင်ဘူးဆိုရင်လေတို့တဏ္ဍိုင်ငယ်ချင်းတဏ္ဍိုင်ငယ်ချင်းကလက်နဲ့မလျောင်းချပါနဲ့မြန်မာစစ်တက်ကိုပြီးတော့မြေလိုအိခိုးပြီးလက်နဲ့ယောက်ချတဲ့နိုင်ငံကြီးရှိနေရင်လေအဲ့ဒီနိုင်ငံကြီးကိုဝိုင်းပြီးဖျောင်းဖျပီးကြပါမလုပ်ပါနဲ့ဆိုပြီးတော့သူဒီအကြဉာဉ်ပြီးသွားတာရှင်းမြှော်တိပြောတာမြန်မာနိုင်ငံကြီးတို့လိုတုံးသူကိုအဲ့တော့ သူပြောချင်တာကအားလုံးအစက်ကအာနာတိန်းတာဒါအာနာလုထတာကိုမအောင်မြင်အောင်အားလုံးဝိုင်းလို့လုဆောင်ွားမယ်။အဒီအတွက်လည်းမင်းတို့ဆက်လက်ပြီးစ조사ပေးကြပါဆက်လက်ပြီးလုဆောင်ပေးကြပါ။အဲ့ဒါမျိုးစက်တက်ကြီးအာနာတိန်းတာမအောင်မြင်ဖို့အထွက်လောပါမယ်၃ချက်ဒီမန်နီအန်လက်နဲ့ငွေနောက်တစ်ချက် legitimacy တရားဝင်မှု ဒီသုံးချက်ကိုငါတို့တို့ကတို့အရန်လိုချင်နေတယ်စစ်တပ်လိုချင်နေအရာသုံးခုရှိတယ်ပတ်စံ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 လဲ့နေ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 ပြီးတော့တရားဝင်မှုတရားဝင်မှုငါတို့ကဘုသူခေါ်မလဲဘုသူခေါ်မလဲဘုသူကငါတို့လူยาသွင်းမလဲဘုသူကငါတို့အစည်းအဝေးဖိတ်မလဲအေးသုံးချက်ကိုတို့အရေး ဒေသလုံးနေအဲတုံးချက်ကိုငါတို့ကတားလိုက်နိုင်တယ်ဆိုရင်တို့အာနာသိမ့်တာမအောင်မြင်တော့ဘူးဒါဆိုရင် the will of the people of မြန်မာမြန်မာပြည်သူများရဲ့ဆန္ဒအတိုင်းမြန်မာနိုင်ငံမှာရသာဆူရတက်ပြီအဲတော့သူဒီနောက်ဆုံးပြောရတယ်အရင်တွေတို့ UNG ကိုဆ ెల ထောက်ခံမှာ UNG ကိုအတိမတ်ပြုပါလို့မာသောမတ်စ်အင်ထရူးပြောွားတယ်ပြီးတော့ပြည်မအကူအညီတွေဂျမားကြီးအကူအညီတွေစစ်ပွားကြီးအကူအညီတွေငါတို့ကတင်ချာကြီးအကူအညီတွေအားလုံး UNG ရသင်လုပေးပါလို့ပြောထားတယ်သူတို့ကြောင့်မေ ကုစ်တင so e so ်ဗန်ကနာကလေဒီကိုဗစ်နဲ့ပတ်သက်တဲ့အကူအညီများကို1.5 million ဒိုးဆိုကိုအန်ယူဂျီအစိုးရနဲ့အတူတူပေးတော့မယ်။အဲ့ဒါလည်းအာလုံးပြောဆိုသွားတာ။ရှင်းရှင်းလင်းလင်းပြောနေပြီ။ပြောကျင်တာကမဇာသောမက်စ်အင်သူကပြောတယ်ဒီကျမကြီးနဲ့ကိုဗစ်နဲ့အကူအညီကိုဆတက်ခတစ်စင့်ပေးလိုက်ရင်တို့ရောအတိမတ်ပြူတို့လိုဖြစ်မယ်။တို့ရောလည်းလိုချင်တယ်။အဲ့ဒါမှငါတို့ခွင့်မပြုဘူး။အဲ့ဒါ UN အဖွဲ့အစည်းတွေအားတစ်စင့်ကျမကြီးအဖွဲ့အစည်းတွေပြည်သူကျမကြီးအဖွဲ့အစည်းတွေနန်ကာမမအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေဧဒိယာဖြစ်အောင်မှာအန်ယူဂျီအစိုးရအနေနဲ့တစ်စင့် အဲ့လိုလုတ်ဆောင်ဖို့လိုအပ်တယ်ဆိုပြီးတော့တကဘာလုံးကိုကဘာစင်ပြေပေါ်မှာကုလသမဂ္ဂအထွေထွေညီလာခံကြီးမှာပြောသွားလားအဲ့လိုဒီစစ်ကောင်စီကိုဂျပန်ချင်းများကိုအာနာကိုဖျောက်ချဖို့ဆိုရင် GDP pressure, CPO pressure diplomatic pressure တနမာရေးအား PHA မြားနဲ့လုတ်ဆောင်မှသာလဲတို့ဒီကနာတော့မဟုတ်ဘူး ကိုစစ်တိုင်ဒိုင်လိုတွေဖြစ်လာမယ်အသံထွက်လာမယ်ဒါကြောင့်အာဆီယံရဲ့ဒီအချက်၅ချက်ကိုအကောင်ထည်ဖော်ဖို့အတွက်သူတို့လတိုက်တုံးနေအာဆီယံကကိုယ်စားလှယ်ကိုလာခွေးပြဖို့လဲတိုက်တုံးနေအာဆီယံကလည်းဒါကိုဆက်လက်လှုံ့ဆော်ပြဖို့ပြောတယ်။ဘယ်ไงကြီးမှတိုက်ဆိုင်တာမရှိပါဘူး။ပြောတာရှင်းရှင်းလေးနော်။2016 2019မှာလေအဲ့တော့အဲ့ဒီကမ္ဘာနိုင်ငံများကပြန်လဲမိကွတ်တိုးတဲ့ချိန်မှာရူဂျာကိစ္စကိုအများဆုံးနေကြတယ်။ အာဒီတူရကီတို့မလေးရှားတို့အင်ဒိုနီးရှားတို့နောက်တခြားဥရောပ EU တို့ EU လည်းပါပါဗျာဘယ်ဂျီယံလက်စတိန်ဒီနိုင်ငံတွေအားလုံးကရွှေကြာခိဆာကိုရွှေကြာဒုက္ခတွေဒီခိဆာရွှေကြာဥပည်ရင်းမှရက်ခိုက်ပြီးနေမှာရွှေကြာတွေအခုထိကန့်ပြဲမှာနေနေရတာသူတို့အစားအသောက်တွေဈေးမကြီးနေအကန့်အခုထိခံနေရတာအားရမီးတဲ့အဲ့ဒီခိဆာကိုဘယ်လိုဖြေရှင်းပေးမှလဲဆိုတော့ဘင်လာတစ်ကအ திக ပြောတယ်အဲ့ဒီအချိန်မှာခရစ်စင်ပန္ဒနာအာဒီကအထူးသဖြင့်ဒီမစ္စတာသောမတ်စ်အင်ဒူပြန်ဖြေသွားတာရှင်းရှင်းလေးပါ လူကြီးအရအရဒုက္ခရောက်နေတယ်မမပြည်ရင်းမှာက6သိန်းကြံခဲ့တယ်သူတို့တွေလည်းအနေရများနေတယ်တော့ပြေးပါမှသမ်းကြိုရှိနေတယ်ဒီလူတွေအရကိုယ်စိတ်ကရှိပြန်လာပြီးတော့ရခိုင်ပြည်နယ်တိုးတက်လာဖို့ဒီရခိုင်ပြည်နယ်တိုးတက်လာဖို့ဒီရခိုင်ပြည်အနေသားတွေတိုးတက်လာဖို့ဘယ်လားတိကျမေးတယ်လေရခိုင်ပြည်အနေသားတွေမတိုးတက်ပဲနဲ့ရခိုင်နိုင်ရခိုင်ပြည်မတိုးတက်ပဲနဲ့ဒုဝန်ကြီးတွေဘလို့ပြန်မလဲဆိုတဲ့အနေသားကိုသူပြန်ပြေးတဲ့နေမှာအဲ့တော့အဲ့ဒီဒုက္ခတွေတွေအားလုံးပြန်ပြည့်ဖို့ကိစ္စမတို့တတိထားဖို့နေလူတာက အဲ့ဒ nice ီ၂၀၁၆၂၀၁၇မှာအဲ့ဒီရိုဝင်ဂျာတွေကိုကျူးလွန်ခဲ့တဲ့လူတွေပဲယနေ့အာနာယူလာတာကြုံပါချင်းကြီး၄အောင်မမိတ်လိုက်နဲ့ဒါကြောင့်ရိုဝင်ဂျာတွေရည်ပြသနာပြည်လေဖို့ရိုဝင်ဂျာတွေရခိုင်ပြည်နယ်တော့ရခိုင်ပြည်ရဲ့အနေအထားတွေတိုးတက်လာဖို့ရိုဝင်ဂျာပြည်သနာပြည်လေဖို့ရခိုင်ပြည်ရဲ့အနေအထားတွေအလုံးကောင်းသွားဖို့အခုအာနာတင်ထားတော့အဲ့ဒီ လူကြုံရောင်းကြရဲဟွေးချူလုံခဲရလင်ယူရုံတပြက်ခဲရရာဇုံမှုချူးလုံခဲရအာနာသိန်းတာတော့ဒီချွန်ပိုင်းရှင်ကြီးကိုဖျောက်ချပြီးမှလူဝင်ကြရရဲ့ပြဿနာကိုဖြေရှင်းလို့ရမင်းဆိုတာကူသူမိမောင်ထိုးပြသွားတယ်။ပြောချင်တာကမင်းတို့လူဝင်ကြရရေးကိုစိတ်ပူတယ်ဆိုရင်အဲစိတ်ပူနေတဲ့နိုင်ငံများဥဥဥမှတူရကီ EU နိုင်ငံများအနောက်နိုင်ငံများအမေရိကန်ပြီးတော့ဘင်္ဂလားဒေ့ရှ်မလေးရှားအင်ဒိုနီးရှားကိုဘ루နိုင်းတို့ကိုပြောချင်တာကမင်းတို့လူဝင်ကြရိကိစ္စကမင်းတို့ OIC ပို့ ပြီးတော့စော်ဒီအာရီဗျာတို့မတို့ရိုဂျာရိုဂျာကိစ္စကိုမတို့စိတ်ပူနေတယ်ဆိုရင်ဟုတ်ပြီအဲ့ဒီရိုဂျာတွေကိုပဲကျူးလွန်ခဲ့တဲ့ရာဇဝမှုကျူးလွန်ခဲ့တဲ့လူမျိုးတို့တပြက်ခဲ့တဲ့အစ်စ်ကောင်စီကအခုပြည်သူတွေကိုဆက်လိုက်ပြီးဖိနှိပ်နေတယ်အဲ့တော့အစ်စ်ကောင်စီကိုဖြုတ်ချပြီးမှဒါလင်ရိုဂျာကိစ္စပြေလည်မယ်ဆိုတော့ကိုရှင်းရှင်းလင်းလင်းပြောလိုက်တဲ့အတွေ့အဲ့ဒီစစ်ကောင်စီဖြုတ်ချဖို့အတွေ့နှွေဦးတော်လှန်ရေးကိုစစ်တောင်ဖြုတ်ချဖို့တယ်မတို့ကူညီရမယ်အဲ့ဒါဆိုရင်နှွေဦးတော်လှန်ရေးကိုအကူအညီရမှာအဖေကရှင်းရှင်းကြီးပြောသွားတာလေ အန်းချီနားဗာမမကြီးဘီတနီဆိုတာဟိုတန်ရီတမန်ကြီးညီညာရှီရှင်းကြီးပြောသွားတာအဲ့ဒိကျူးလိုနေတဲ့လူတွေဘဲအိ2016 2021အခင်းချင်းအခုမြန်မာနိုင်ငံအနောက်မြောက်ဘော့ဒ်အနောက်မြောက်ပေါ့နော်နှော့ဝက်မှာသူတို့ဒီစကိုင်းဒေတာမှာချင်းဒေတာမှာမကွေးဒေတာမှာအခုစစ်အင်အားတွေ ਨੇ အလုံးရင်းနေတယ်သူတို့စစ်ဆင်နေတယ် အရာကအဲ့ဒီအခင်းချင်းက၂၀၁၉၊၂၀၁၉၊၂၀၁၉ခုပြန်လည်တန်းတားပြီးတော့အဲ့လိုအနေထားမျိုးလူမျိုးတုံးတက်ပြဲမှုကြီးဖြစ်တော့မှမင်းတို့အမြန်ဆုံးတားကြပါဆိုပြီးတော့လေမိမောင်းထုတ်ပြပါတော့လေအဲ့ဒီတော့ကျွန်တော်တို့ NGO အစိုးရရဲ့လူခွေဝန်ကြီးဌာနကလည်းအချိန်မီချင်းပြင်းနေခေရပြင်းနေမကွေးတိုင်းစကိုင်းတိုင်းရဲ့အစိုးရကစားတွေအချိန်မီထုတ်ပြန်ပြီးလာတယ် आ လုံးဒီအွန်လိုင်းအတော့ရှင်းလေးပဲအင်ဒီဆိုတော့ဒီမှာပြရမယ့်စိတ်ကောင်းစီကိုအတိအမှန်ပြဖို့လောရမယ့်ကုလသမဂ္ဂအထူးတင်ကြီးလေအဲ့ဒီချိန်မှာဟိုဘက်ကဘလူမတ်ညင်းလို့မရတော့ညင်းလို့မရတဲ့ခါကျတော့ပြည်တွင်းညင်းလဲမပြောရရောပြည်တွင်းညင်းပြောအောင်ကျွန်တော်တို့ပြည်သူတွေကကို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 ကြမှာကိုဗန်နီးတာဆိုဘလို့လာဝင်ဆော့မလဲအဲ့ဒီချိန်ကြတော့ဘာဖြစ်မလဲအာလူခုကြီးအကြောင်းမပြပါနဲ့လူခုကြီး ਨੇ နိုင်ငံရေးကိုသတို့ကိုယ်တိုင်လူခုကြီးချိုးဖောက်တဲ့နိုင်ငံကြီးလေ ဒုတိယရင်အနာဂျီနီလीအဲ့ဒါတိုင်ရေးတဲ့မကြီးအောင်ပွဲပဲအင်္ဂလန်ဂျောင်းကနေကျုလူတီနိုင်ငံတကာမှာတောင်းနေတာအဲ့ဒါအဲ့ဒီလဲအဲ့တော့လူငယ်အောင်စီကိုရောက်ရင်တော့မင်းတို့လူငယ်အောင်စီကဒီ မြန်မာနိုင်ငံကိုလက်နဲ့မရောက်ချဘူးကိစ္စကိုတော့စုဘစ်ကခြားတည်နေလို့ပြောတယ်။ဒါပေမဲ့လုံချွင်းကောင်းစီမှာအားလုံးဒီမကန့်ကွက်ပဲတင်ပြညားလဲသွားဖို့လိုရတယ်။ကန့်ကွက်တဲ့လူရှိခဲ့ရင်လဲအထွေထွေညှိနှိုင်းງານနေတသိန့်တနိုင်ငင်းတနိုင်ငင်းကလွတ်လွတ်ရရတယ်ဆိုပြီးသူကထောက်ပြပါသွားတာ။ပြောချင်တာကနောက်ဆုံးအချိန်အထိတော့လုံချွင်းကောင်းစီမှာတရုတ်ရရှာကတော့အကြောင်းပြချက်မခိုင်းလုံမင်းတဲ့ဗီဒီယိုသုံးဦးမှာပို့။ပြောချင်တာကအပြည့်အသားပါပဲ။အဲ့တော့ อาเจี๊ยดี้เรื่องเกส่ากาซิปิ่ดနေတဲ့အရာများကိုလက်တွေ့မြန်မာပြည်သူများဖြစ်ပျက်နေတဲ့အရာများကိုတင်ပြပြတွေ့တာအဲဒီတင်ပြမှုအားလုံးအားလေပြည်တွင်းမှာဖြစ်ပျက်နေတဲ့အမှန်တွေကိုပြောတော့တာအဲ့တော့ဆိုလိုချင်တာကရှင်းရှင်းလေပါကျွန်တော်ဒီကိစ္စမှာလုံခြုံရာကိစ္စကိုပြောနေတယ်ဆိုတာကုလသမဂ္ဂမှာတင်ပြနေတာပြောတာပါ เจนเอกษาอัลวยสนาวีสิเอกษาဒီအကြောင်းပြောနေတာမဟုတ်ဘူးခင်ဗျာနိုင်ငံငါငါတန်အေးတမန်ကြီးကိုပြောပြနေတာအတင်တို့လက်ခံဒီဖြစ်စီလက်မခံဒီဖြစ်စီရုံဂျာကိစ္စဒီကဘာပမာအလွန်အမင်းအရေးကြီးတဲ့ကိစ္စလူမျိုးတွေအသက်ပြတ်ခံတာဟာအဲလိုလက်မခံဘဲနဲ့ဒီမိုကရေစီကိုသွားလို့မရဘူးခင်ဗျာ တော်အဲ့ဓာဒီအချိန်ချင်းပြောထားပြီးသားပါအာလုံးမမေးလိုက်နဲ့ရ ेंजर ကိစ္စမှာခိုးဝင်ဗင်္ဂါလီဖြစ်ပြီးတော့လူခွင်ရေးဆိုတာလာမပြောနေမြန်မာနိုင်ငံအနောက်တကားကြီးပေါက်နေတယ်အဲ့ဒါအာလုံးပြောခဲ့ကြတာမမေးကြရပြီလူခွင်နဲ့မြန်မာနိုင်ငံအချုပ်ချာအာဏာမလဲနိုင်ဘူးဆိုပြီးကုလသမဂ္ဂကထွက်သွားဆိုပြီးတော့ပြောခဲ့ကြတယ် อะรายยอเอดีซานนี่กะบาบอมมาမြန်မာတိမူခစီအပြောင်းလေးဒီအလုံးအမတန်ထောက်ခံမှုကြဆုံးခဲ့လာအဲ့တော့အဲ့ဒီကိစ္စကိုပြန်မဆပါနဲ့ဒါကဘာစင်မြစ်ဘုံမှာကဘာအခင်းချင်းကနေပြီးတော့လက္ခဏာတဲ့စั่นနေခင်ဗျာတိုင်းဒါဖြစ်ခြင်းမဖြစ်ခြင်းကိုဘယ်သူမှတောင်းဆိုနေလာမဟုတ်ဘူးကုလသမဂ္ဂကလည်းတောင်းဆိုနေလာမဟုတ်ဘူးဥပြောတဲ့လူကိုယ်တိုင်ကလာပြောနေလာ ကျွန်တော်ပြောပြီးသားကဘာပေါ်မှာဘသူမှတိုင်းင်းသားကိုဂူးမဆိုင်ဘူးနိုင်ငံသားဖြစ်ချင်းမှပဲဂူးဆိုင်တာမြန်မာနိုင်ငံမှာပဲအိတ်တိုင်းသားကိစ္စကပြဿနာတက်နေတာကျွန်တော်အဲ့လိုပြောရင်စိတ်ဆိုးကြလိမ့်မယ်အ డిగా ကလူသားဖြစ်တဲ့တည်းလူသားသာရည်ကြည်တာအဲ့တော့စစ်ကောင်စီရဲ့ကျော်ပိုင်ရှင်ကြီးများရဲ့နှောကျော်ပိုင်ရှင်ကြီးများရဲ့ဒီစုခွဲထားတဲ့ဒီမှိုင်းလုံးတွေအောက်မှာဆက်လိုက်ပဲမရည်တည်ပါနဲ့ ဒီမိုင်းလုံးတွေနဲ့သွေးခွဲဖို့လည်းမကြိုးစားကြပါနဲ့ပြောချင်တာကအဲ့ဒီမိုင်းလုံးတွေရှိတဲ့လူတရားစစ်စကောင်စီရဲ့သွေးခွဲတာမှုကိုခံရမှာကျွန်တော်တို့ဒီကဘာပေါ်မှာជីနေတာကကဘာပေါ်မှာជីနေတာလူသားကိုလူသားလို့ជីနေတာတို့တွေမောင်းထုတ်ခံရတာအမှန်တရားတို့တွေအသက်ပြတ်ခံရတာအမှန်တရားအဲ့ဒီချိန်ကတိုင်းနိုင်ငံလောကလူတွေငြင်းခဲ့ကြတယ်ယနေ့မြတ်ဝါတည်တင်ဖြစ်နေကြပါပြီ ဒါကြောင့်လေအိတရယာမျိုးဖြစ်မယ်ဆိုပြီးတော့သူသခိုင်းတိုင်းကိုစိတ်ဝင်နေစိတ်ပူနေကြပြီချင်းပြင်းတွေကိုစိတ်ပူနေကြပြီအခုဒါကုလသမဂ္ဂအစင်မြင့်ပေါ်မှာတက္ကဘာလလုံးကောင်းဆောင်တင်နေကုလသမဂ္ဂကပုံကူများပြောဆိုနေတာအမှန်တရားကိုရည်တည်တယ်။ဒါကြောင့်နောက်ဆုံးချိန်နဲ့မဆာအင်ဒရူးကပြောသွားတာရှိသေးတယ်ခင်ဗျာမပြော話လဲဆိုတော့ရိုးရိုးလေးပါတုံးဒီအမှန်တရားတစ်ခုကိုဖုံးကွယ်လို့မရဘူးခင်ဗျာ ဟုတ်ပါတဲ့တဲ့ပြည်သူပြည်ပ defense force တွေလဲပုံနေပါဗါရဲဒါပေမဲ့အစ်ဒီ theme မှာမှ military combat မဟုတ်တယ်မဟုတ်လားစစ်တပ်မဟုတ်တဲ့စစ်သားမဟုတ်တဲ့လူတွေကိုလေတက်ပြတ်မှုတွေဖြစ်နေတယ်အဲ့ဒါကို PDS ကတကယ်လုပ်တယ်ဆိုရင်ဆိုရင်ရပါတယ်ဒါတွေကိုလည်းသူတို့ထုတ်ပြောွားတယ်ဘာဖြစ်လို့လဲဒါပြောရမှာပဲဒါပြောရမှာကျွန်တော်ပြည်သူတွေကငွေငါးစားတယ်ဆိုတဲ့အမြင်နဲ့ဘလို့ပဲပြောပြောနိုင်ငံတကာအမြင်ကစံရလက်ခံလို့မရဘူးလीအဲ့ဒါကိုသူတို့ကိုပြောရမှာ ညတာတယ်အစီရင်ခံစာဆိုတာပြောကူပြောပါမှာဒါကြောင့်ကျွန်တော်အမြဲပြောနေတယ်ကိုယ်စံတာတွေနဲ့ငားနေမတူငိုင်းရံသူဆိုတဲ့ဟာမျိုးလုံးလို့မရတာတွေအများကြီးရှိတယ်အဲ့ဒါကိုလူသေရှင်ကြားတွေမကျညာပါနဲ့အဲ့ဒါလူသေရှင်ကြားတွေအဲ့ဒါဒီအားလုံးမကြွေးကြော်နေပါတွေနဲ့ကျွန်တော်အများကြီးပြောမှုတယ်ဒီကိစ္စတွေအခုအဲ့ဒီကိစ္စကိုလည်းပါတယ် तू ပြောချင်တာက People Defense Force တွေ PDF တွေပုံနေတယ်ပြည်သူ့အတွက်ပုံနေတယ်ဒါပေမဲ့တချို့သော PDF တွေကတချို့သော PDF တွေက ဆက်တဲ့유니폼မဟုတ်တဲ့အရက်သားတွေကိုတပ်ဖြတ်နေတာတွေဖျက်ပြနေတယ်လို့သူတင်ရတယ်အဲ့ဒါကအမှန်တွေဖြစ်တယ်ဆိုရင်အထူးစွရင်ရရတယ်ဆိုပြီးသူထည့်ပြောသွားရတယ်ဘာလို့သူငြင်းလို့မရဘူးတချို့တော့လူတွေကနားမလေပါမလေနေကဘာအေးခင်းကိုနားမလေပဲနေကဘာတန်ရေးတမန်ရေးကိုနားမလေပဲနေ Facebook တွေမှာ Facebook တွေမှာကိုပျော်ပြနေကြတယ်စော်နေကြတယ်အဲ့ဒါကလုံးလို့မရဘူး โรงินากိสสารมาတော့လဲအဲ့ဒါမြို့တိအများကြီးလုတ်ခဲ့ပြီ။အဲ့ဒီအမားမြို့ကလေအခုလက်လက်တွေလှုပ်ထက်လှုပ်ရနေတည်တယ်။ပြောချင်တာကကျွန်တော်တို့မျိုးနဲ့မျိုးနဲ့အမြင်နေနဲ့ကပ္ပအမြင်နေနဲ့မတူဘူးခင်ဗျာ။ကမ္ဘာမှာသတ်မှတ်ထားတဲ့ဥပဒေသားမြန်အမြင်များလဲမတူဘူးခင်ဗျာ။ကျွန်တော်တို့ဒီကဘာလီကြီးနေအင်လိုင်းဒါကြောင့် Mrs. Christine Bagnadora အင်လိုင်းလို့ပြောတာအတူတူကရှင်တွဲနေတိုင်ဖို့ဆိုရင်ကမ္ဘာဥပဒေသားမြားနေကပ္ပရေလူတွေမြားရဲ့စင်စစ်တိက္ခိုလ်ပုံမြားကိုလက်ခံရတာ။ဒါကြောင့်အဲโรงินาကတိုင်ရင်တာဖြစ်သလားဘာဖြစ်အဲ့ဒါဒီမေးလိုက်တော့ အဲ့ဒါညี้ยမဲ့အချိန်လေးမဟုတ်ဘူးအဲ့ဒါဒီအားလုံးဒီလာပြောတဲ့လူတွေလံပေးတဲ့လူအားလုံးဒီအဲ့ဒါစက်တက်ကလူပဲဘာဖြစ်လို့လဲသူတို့ဒီအဲ့ဒါအားလုံးကျူပိုင်ရှင်ကြီးမြတ်ရဲ့စကလုံးတွေကျူပိုင်ရှင်ကြီးမြတ်ကတွေးခွဲမှုတွေလူဟာလူပဲအဓိကကအဲ့ဒီလူတွေကိုဘယ်လိုအကြောင်းကြောင်းနဲ့ပဲဖြစ်ဖြစ်ဖန်ဆီးလို့မရဘူးနှိပ်ဆက်လို့မရဘူးချုံအောင်ထားလို့မရဘူးဥရခိုင်ပြည်နယ်မှာသူတို့တွေအားလုံးရင်းနေတိချုံအောင်ထားတယ်ချုံအောင်ထားလို့မရအဲ့ဒါလူပရိသတ်မဟုတ်ဘူးကမာကြီးကဒီလူမြင်လား ဒါယူးယူးလေးပဲယနေ့အထုံလေးလောက်ပဲကျွန်တော်သကြားနိုင်ငံသားတွေချင်းနေဘုသူဘုသူပဲဖြစ်ဖြစ်လူတွေတိုင်းရင်းသားဆိုတာမြန်မာနိုင်ငံအမြင်နဲ့ပြောတာကဘာကြီးမှမြင်တာကလူနေစုပြီးတော့အဲ့ဒါတွေမတရားလုပ်နေတာ DAO ကျွန်တော်ပြောချင်တာပါဒါအူဝင်ရီးတဲ့လူကိုကျွန်တော်စိတ်ဆုလို့ပြောတာမဟုတ်ဒါကျွန်တော်ရှင်းရှင်းလေးလေးရည်တည်ချက်တစ်ခုကိုပြောတာ ဒီမိုကရေစီကိုအမှန်တကယ်ယုံကြည်တဲ့ဆိုရင်မိမိကိုဖိနှိပ်နေကြတဲ့လူရဲ့လက်အောက်ကနေအမှန်တကယ်လွတ်ချင်နေဆိုရင်မိမိကိုယ်တိုင်ကသူများကိုသူမျိုးခွဲဖို့လို့ရတယ်သူမျိုးကိုမဖိနှိပ်ဖို့လို့ရတယ်မိမိကိုယ်တိုင်ကသူမျိုးကိုနှိပ်စက်တဲ့အမြင်နည်းနဲ့မပြောဖို့လို့ရတယ်မိမိကိုယ်တိုင်ကသူမျိုးကိုခွဲခြားဆက်ဆံတဲ့ပုံစံနဲ့မပြောဖို့လို့အတေပြောချင်တာကမြန်မာနိုင်ငံအတွက်တိသတ်ဒီမိုကရေစီမရှိဘူးမြန်မာနိုင်ငံအတွက်တိသတ်လူခွင့်ရည်မရှိဘူးခင်ဗျာလူခွင့်ရည်တဲ့ဒီမိုကရေစီဆိုတာအလုံးဒန်းတူပဲ တကူကဘာကြီးကထောက်ပြနေတာပြီးတော့ဖြစ်ပြတဲ့အမှန်တရားတွေကိုပြောနေတာအဲ့ဒီဖြစ်ပြတဲ့အမှန်တရားတွေဟာလက်တွေ့ကျွန်တော်တို့တွေကလှုပ်ခွင့်ပေးခဲ့တာအဲ့ဒီဂျီနိုဆိုက်ကြီးကိုကျွန်တော်တို့တွေကခွေးပြူပေးခဲ့တာကျွန်တော်တို့တွေကအဲ့ဒီ Facebook တွေမှာအားလုံးပြူပွားပေါ်ပျော်ဝင်ပြီးတော့ဝိုင်းရည်ပေးခဲ့ကြတာဒါမြင်အဲ့ဒါမျိုးတွေပြီးသွားပြီဒါမျိုးထပ်မဖြစ်စေနဲ့ဒါမျိုးအခုလို့ထပ်ဖြစ်တဲ့အခါကျတော့အခုအချင်းပြည့်တယ်မှာထပ်ဖြစ်တော့မင်းအဲ့ဒီလူတွေကိုကျွန်တော်တို့ကိုယ်တိုင်ကမြှောက်ပေးထားတဲ့အတွေ့ကျွန်တော်တို့တွေတွေကထောက်ခံလို့ဖြစ်ခဲ့တဲ့အတွေ့ရနည်း ချစ်ပြင်းနေမှာတက်ပြေတော့မှာဒါကူသူရောမိမောင်းထုတ်ပြနေတာဘယ်သူကမှအပြစ်ပြောနေတာမဟုတ်ဘူးခင်ဗျဖြစ်ပြတဲ့အဖြစ်ပြဲအမှန်ကိုပြောတာအဲ့ဒီကျူးလွန်တဲ့လူတွေကပဲအူလဲအုပ်ချုပ်နေတာဒါကြောင့်အတင်တော့မမေးဖို့လိုတာကကျွန်တော်အများထောက်ပြနေတယ်နိုင်ငံရေးသမားများ အတူတူမြလာသူတို့ ਨੇ စဉ်ဆက်နေတဲ့လူများအတင်တို့မမေးဖို့လို့ဒါကအတင်တို့ဒီကနလူမျိုးတို့တတ်ပြထားတဲ့ရာဇဝတ်သားတွေအတင်တို့ကိုအုပ်ချုပ်နေပြီးတော့အဲ့ဒီရာဇဝတ်သားတွေနဲ့အတင်တို့ကပလူပလဲလုံနေတယ်ပလီပလာလုံနေတယ်သူတို့ ਨੇ ဆွေးနေနေတယ်သူတို့ခေါ်တဲ့အစီဝဲဝဲတွေကိုတတ်နေတဲ့ဆိုတဲ့ကအတင်တို့လိုချင်တဲ့ဒီမိုကရေစီဆိုတာလုံးဝရအောင်မရှိဘူးအဲ့တော့ကိုမစ္စတာမစ္စစ်ခရစ်စတင်းဘာဂနာကရှီရှင်းလေးလေးကြီးထောက်ပြလိုက်ပြီမြန်မာထောက်ပြတာလေမြန်မာနိုင်ငံဆိုင်ရာအစီအင်ခံစားအတွေ့ ခုလိုတမကအထွေထွေညီလံ gamma မှာချပြလိုက်တာမမပြီသူများဒီကျိုပိုင်ရှင်ကြီးများကိုလက်မခံတော့ဘူးဒါကျိုပိုင်ရှင်ကြီးများကခေါင်းဆောင်ဘိုးချုပ်ကြီးမင်းအောင်လိုင်စင်ပေးဖို့စင်ပေးဖို့ပဲလိုအပ်တော့တယ်ဆင် go စင်ပေးရမှာအဲ့ဒီတော့လေကိနာတော့မက်ဆာမက်ဆာအင်တရူးကရှင်းရှင်းလင်းလင်းတဲ့ပြောတာကျိုပိုင်ရှင်ကြီးများစစ်တပ်အနာသိန်းနာကိုမအောင်မြင်အောင်လုပ်ဖို့ဆိုရင်ကျိုပိုင်ရှင်ကြီးများသည်ဖိအားပေးမှသူတို့ကိုအကြက်ခံမှရတော့တာ အဲ့တော့အာဆီယံကအကျက်ခံလိုက်တယ်။နောက်နေသူတို့အကျဉ်းစားချက်ချင်းလွတ်ပြီးတယ်။ဒါကြောင့်တချို့သောလူတွေထောင်ထဲကလွတ်သွားတယ်။ပြတ်ဖတ်ခံရတဲ့လူတွေလည်းရှိတယ်သူတို့သိတယ်။လူလည်းသိတယ်။ဒါကြောင့်အာဆီယံကိုကြည့်ပြီးတော့ငါတို့ကုလသမဂ္ဂကိုငါတို့ကငါတို့ကအတူယူရမယ်။ဒါကြောင့်အဲ့ဒါကိုဖိအားပေးအကျက်ခံမှုတွေအားလုံးသုံးချက်ပဲရှိတယ်။အဲ့တော့ဒေသအစည်းမှာအကြီးအမားဆုံးတက်မတော်လို့ပြောတယ်။အဲ့တက်မတော်မှာစစ်တိုင်းအင်အားများတယ်။အင်းစစ်တိုင်းအင်အားကြီးပြို့တယ်သူတို့ပစ်ဆန်လို့တယ်။အဲ့ဒီပစ်ဆန်ကငါတို့ဖြတ်တာအောင်မယ်။အဲ့ဒီစစ်သားတွေကိုပြည်သူတွေကိုနှိမ့်ဆက်မယ်။ ဒီလူတ it in ွေတော့တက်ပြမယ်လက်နဲ့တွေသူတို့ထောက်ပံ့ရမယ်အဲ့လက်နဲ့တွေကိုဖြတ်တော့ဗုဒ်တဲ့ငါတို့ပုဆန့်လူတွေအဲ့ဒီပုဆန့်အတွက်ငါတို့ပုဆန့်ကိုဖြတ်တော့ပါမယ်လက်တွေပုဆန့်လူတွေပြီးတော့တို့ဒီတရားဝင်မှုအယားလိုခြင်းနေတယ်တို့ကိုစည်းဝေးတွေတက်ခြင်းနေတယ်တို့ကိုလူဒကာနဲ့စကားပြောခြင်းနေတယ်တို့လူရဝင်ခြင်းနေတယ်အဲ့ဒီကိစ္စအားလုံးကိုတို့လိုခြင်းနေဒီသုံးချက်လို့ငါတို့ကဖြတ်တော့နိုင်ပြီးအကြက်ခြင်နိုင်မှတို့ဒီမင်းတို့ပြောနေတဲ့ positive engage ပဲဆိုတာလာမှာအဲ့ဒါမှရမှာအခုပြည်ထောင်မှရှိတဲ့နိုင်ငံရေးတမားတွေက bossy engagement ဆိုတာစစ်ကောင်စီအလိုချစစ်ကောင်စီပြောတာကိုလင်းညူတော့ခောင်းကြည့်ပြီးစစ်ကောင်စီပြေးသည်များစားမဲ့ယူမဲ့နိုင်ငံရေးအခင်းချင်းကဘာကပြောနေတာအဲ့ဒါဘုံဘူးမင်းတို့ဖေတော့မင်းတို့ဒီ in align with ရသားအစိုးရနဲ့အတူတူတွားမှာတွားနေတဲ့ shoot out တွေမကြည့်ဘူးဆိုလိုချင်တာကဆိုလိုချင်တာက ကျွန်တော်တို့ဒီအမြဲတမ်းတွေ့ခွဲခံလာရတယ်။ကွာကြီးကအကောလုံးတည်တယ်မပြောတော့တာ။ကုလသမဂ္ဂကိုကျွန်တော်မနေ့ကပြောသူလိုအီတီယူရပြည်နိုင်ငံကကုလသမဂ္ဂကိုမောက်ထုတ်ခဲ့သလိုပဲဗမာပြည်ကရခိုင်ပြည်နယ်မှာကုလသမဂ္ဂကိုမောက်ထုတ်ပစ်ခဲ့ကြတယ်။အဲ့ဒီချိန်ကအခုမစ္စတာသောမတ်စ်အင်ဒူးရဲ့နေရာမှာပြောခဲ့တဲ့တောက်ဂူရီယာကအတူကိုရေးကိုစလဲကိုတနင်္ဂနွေလုံးဝိုင်းဝန်းကန့်ကွက်ခဲ့ကြတယ်။ အဲ့တော့သူမှန်ရှင်းကြီးများလောက်ခဲ့တာကိုအားလုံးကထောက်ခံခဲ့ကြတယ်။ဒါပေမဲ့ကဘာကြီးရတာတွေပြန်မပြောတော့ဘူးခလေးမဆန်ဘူး။လက်ရှိဖြစ်နေတဲ့အနေအထားကိုပဲပြောတာ။ဆိုလိုချင်တာကကိုယ်ကိစ္စဖြစ်မှကိုဖြစ်တာမဟုတ်ဘူး။စံငါစံပဲ principle and value ဆိုတာဘယ်ကိစ္စမှပဲဖြစ်အမြဲတမ်းရတီးရတာ။ဘယ်ကိစ္စမှပဲဖြစ်အမြဲတမ်းရတီးရတာ။ အဏ္ဏီကြောက်အစိမ်းကြောက်အဝါကြောက်အပြာကြောက်စစ်တက်ကြောက် nld ကြောက်အမေစီကြောက်ပြောင်းလို့မရဘူးရိုဟင်ဂျာကြောက်ရခိုင်ကြောက်ချင်းကြောက်ရခိုင်ကြောက်လည်းပြောင်းလို့မရဘူး value a value ပဲဆက်ဟာဆက်ပဲခင်ဗျ principle a principle ပဲ principle ပဲပါလေလူ啊လူပဲလူခွင်ကြီး啊လူခွင်ကြီးပဲဒါကြောက်ဂျိုပန်ရှင်ကြီးများနဲ့အာနာရှင်များ ਦੀ လူခွင်ကြီးကိုအထီးမြခံတာဒါကြောက်ဘာတို့ပြောလဲအခုရုရှားပြောတယ် တည့်ရုပ်ပြောတယ်သူတို့ငင်းလို့မရတဲ့အခါမှာလူခွေကြီးဆိုတဲ့ဟာကကိုမျိုးနိုင်ငံရေးမှာအသုံးမချနိုင်နိုင်ငံတကူထိန်းချုပ်ဘူးလူခွေမကြိုးစားလို့ပြဘယ်လိုသူတို့ကိုယ်တိုင်လူခွေကြီးချူပေါောက်တာလားဒါကြောင့်လူခွေကြီးကိုလက်ခံပြီးတော့မြန်မာနိုင်ငံကြီးအချုပ်အခြာအာဏာဟာအရေးကြီးတဲ့အနောက်ဒကာကြီးပြုတ်နေပြီဥအနောက်ဒကာကြီးပြုတ်နေတာမဟုတ်ဘူးတနိုင်ငံလုံးကိုပြုတ်နေပြီတနိုင်ငံလုံးဒုက္ခပေးနေပြီအဲ့တော့လူခွေကြီးလာမပြောနဲ့ကုလသမဂ္ဂလာမပြောနဲ့မစ်စီရဟိလိမြန်မာပြည်အားထွက်သွားကုလသမဂ္ဂထွက်သွားဆိုပြီးတော့မောင်းထုတ်ခဲ့ကြတယ် widehat ge tamai phiset. Value ness san ma myet ti de ka ja lo de jaw chon lo byo de ko ri ga ko thoro a pe ka da de jaw thoro de pyo wa pi lo lou yae tho wa pi lo a ku a na thain da lai da. Ko de ya mui da da wu net twe au lou pya pi lo ko de thoro ko twa pi lo hma pyin mi ta taok ka lo u ko wo ba byan so do da. Solo jin ne taba ba le value ness san shi de. Value so da shi de san so da shi de principle so da shi de. တန်ဘိုးဒီမိုကရေစီရဲ့တန်ဘိုးလူတျောက်ရဲ့တန်ဘိုးလူတျောက်ရဲ့ဂုံတိုက်ခါကိုတမ္ပရာအိုဘားမားအထင်အံပြော ware ကျွန်တော်တို့ចောင်းသားများတကယ်အထင်ကြီးရတက္ကသိုလ်ဘွေနှင်းသဘင်မှာမြန်မာ့နဲ့တမိုင်းဝန်အဆောက်အုံမှာလူဂုံတိုက်ခါတွေကိုလေ့စားပါရုံးကြားတွေမှာလည်းဂုံတိုက်ခါရှိပါတယ်ရုံးကြားဆိုတဲ့သက္ကလုံကလည်းတမ္ပရာအိုဘားမားကိုရင်ပြော ware တကယ်တော့တမ္ပရာအိုဘားမားပြန်လာနေ ကိုဝေးမင်္ဂလီဖြစ်သွားအောင်အိမ်မှာရှိတဲ့ NRD အစိုးရပါပြောသွားတာအခုလှုပ်ရှိလှုပ်နေတဲ့ဝန်ကြီးဥဝင်းမြအေးပါပြောသွားတာမရှိပါဘူးညင်းသွားတာဥချော်မော်တော်ကတိုင်ကုလသမဂကမှာမရှိဘူးပြောခဲ့တာ Veluness さんဒါပဲဒါကကျွန်တော်ပြောချပြနေတာအပြစ်ပြောနေတာမဟုတ်သမိုင်းဖြစ်စဉ်ကိုရှိတယ် Solojana က Solojana ကျွန်တော်တို့ဒီ value ပေါ်မှာရပ်တည်ရမှာကျွန်တော်တို့ဒီစံပေါ်မှာရပ်ခဲ့ရမှာ แย่ๆไปยามมาสโลเจนากะบดุมะทายินดาဖြစ်ခြင်းမဖြစ်ခြင်းကိုစိတ်လည်းမဝင်စားဘူးတတော်စိတ်ဝင်သူလူမျိုးကသူသူစိတ်ဝင်စားမယ်သူកានកានစိတ်ဝင်နိုင်ငံကြီးမှာဘดุมะစိတ်ဝင်စားဘူးအဓိကဒီပါလေသူတို့ကိုတန်းတူဆက်ဆံဖို့အဓိကအချက်ဒီနိုင်ငံသားဖြစ်ခြင်းမဖြစ်ခြင်းကိုခဏမေ့ထားမတရားလုပ်လို့မရဘူးမောက်ထုတ်လို့မရဘူးမိှို့လို့မရဘူးတတ်ပြက်လို့မရဘူး မိမ့်မာဒီမိမ့်မာပဲကလင်းငင်များကလင်းငင်များပဲကလေးကိုကလေးလို့ပဲမြင်ရမှာအမျိုးသမီးကိုအမျိုးသမီးလားမြင်ရခင်ရမှာရေဂျာအမျိုးသမီးမျိုးမို့လို့ငြုတ်ရင်းတဏ္ဍန်ရနှိမ့်ချပြောဆိုတာမျိုးအဲ့ဒါခွဲခြားဆက်စံတာ discrimination ဖြစ်တာမိအမျိုးသမီးကိုအမျိုးသမီးလို့မြင်ရမှာမိသမီးမျိုးသမီးဆိုသမီးလို့မြင်ရမှာကလေးဆိုကလေးလို့မြင်ရမှာအသက်ကြီးရဲ့ဆိုအသက်ကြီးရဲ့လို့မြင်ရမှာအဲ့ဒါကဘာကြီးရအမြင်နေတာ ကော်ပမအနပတအကလ်ကကကခခလမာခခသသခခပကသသမကောဆုခုစပီတအလပစရမမတခာပပင်မအှမမတ်ပေပင်တာအတမအြခ။ bunimudi bigera lugo lulu be mien ara di khling ngai african khling ngai la khling ngai be ko khling ngai la ko khling ngai be lu pyu khling ngai la lu pyu khling ngai be lu atutu be lu wa lu be khli ya khli be da so di khli ri pinya tin cha bo oe badu ko ma so pinya tin cha kwen be ya ma chutaw ga atutu be da ni a long di jopai shee ji mya ye sin nit ta cha twi khwe tha mu ba အဲ side, here, ့ဒီဒွေခွေတာမှုကိုမမေ့ကြီးခံစားနေလို့မရဘူးအခုပြောနေတာရှင်းရှင်းလင်းလင်းပြောနေပြီကျုပ်ပိုင်းရှင်းကြီးများကိုပြည်သူတွေလက်ခံတော့ဘူးပြည်သူအများစုလက်မခံတော့ဘူးခင်ဗျအခုគេစားသည်ရွှင်ဂျာအရှုတခုမဟုတ်ဘူးတာနိုင်ငံလို့ရဲ့គេစားမြန်မာနိုင်ငံရဲ့គេစားမြန်မာနိုင်ငံမှာရှိတဲ့နိုင်ငံရေးစနစ်ရဲ့គេစားဒါပေမဲ့ရွှင်ဂျာគេစားကပြောကြရတာကရွှင်ဂျာគេစားဟာ ဒီမျိုးလုံးတစ်ပြက်တည်းဂျီနိုဆိုက်ဆိုတာကဘာမှာဟိုးလေးတကြောဖြစ်တာလားယနေ့ထိလဲသူတို့တမ်းနဲ့ချီပြီးအပေါထုတ်ခံနေရတာယနေ့ထိလဲကိုယ့်နိုင်ငံအတွင်းမှာစစ်တွေမှာတန်တွဲမှာတောက်ပြူမှာလားတောက်မော်မှာလားယနေ့ထိကပ်နေသေးမှာထ ẻ ထားပြီးတော့သားတော့မင်းကတောင်းတက်လို့မင်းကခလေးတွေစာမတင်ခိုင်းမျိုးစုံဖြစ်နေတာထုံဒီလကောင်မင်းတိုင်းသားတွေအတူတူပဲဂင်းပြင်းနယ်မှာချင်းပြင်းနယ်မှာရှမ်းပြင်းနယ်မှာယုဒိယားမှာ တိုင်သားတွေအရအရယုတ္တိအရကပါရောက်သွားတယ်။ရွန်ဂျာဒီအရဘယ်မှလဲသွားလို့မရဘူး။သုံနီလေကောင်းမဲ့ယနေ့စစ်ပြေးတုတ်ကားတွေတွေဖြစ်လာတော့မယ့်ဖြစ်နေတဲ့ချင်းပြင်းနေမှာစကိုင်းတိုင်းမှာမကွေးတိုင်းမှာချင်းပြင်းနေကလူတွေတိုင်သားတွေတိုင်သားဆိုတဲ့ဇာခတဲ့နိုင်ငံသားတွေချင်းနိုင်ငံသားတွေကချင်းနိုင်ငံသားတွေနေနေရပြီ၊ကင်းရင်နေနေရပြီ။ဒါတွေအလုံးကမ္ဘာကြီးကပြောနေတာ။တာလွန်အင်အားနေတဲ့လောက်တော့မယ့် မျိုးကြောင်ကြီးကတအားတော့ဝတ်တဲ့လေးနဲ့မလာနဲ့လောက်ရနေလားじゃတို့လုံနေတာလုတ်ပြီလေလုံနေတာလုတ်တဲ့အတွက်လေယနေ့အာဆီယံမှာအတန်ပြောင်းသွားတာဘာဖြစ်လို့လဲဘာလို့အာဆီယံအတန်ပြောင်းလဲပြည်တွင်းကပြည်သူတွေကညီလာအူပြည်သူတွေညီတဲ့အတွက်ပြည်သူတွေကိုလှုံ့ဆော်ပေးမဲ့အန်ယူဂျီအစိုးရကြီးပေါ်လာတာကိုဟောဒီနေ့ကကျွန်တော်ရှင်းပြသလိုပဲ ကိုဆိုရွာရှိတယ်ဆိုတာကိုလက်တွေပြနိုင်ပြီးအဲ့ဒါကိုပြည်သူကလည်းထောက်ခံပြပြီးတော့ကိုကိုတိုင်းကကို့ရဲ့နေရကို့အိမ်ကိုကိုပြန်လူတာလေကိုယ်တို့လူလာတော့ကို့အိမ်ကိုကိုပြန်တောင်းတာလေကို့ရဲ့ကိုကိုပြန်လာနေတာလေအမွေလူတို့လိုပဲလေတမ냐တိုင်ဝါတာ우အဲ့တော့ကို့ရဲ့ကိုကိုပြန်တောင်းမှကဘာကြီးအာထွေသူပြန်တောင်းနေပြီ ဟိုကလေးကမတရားတ냐တိုက်တာ။အော်တ냐တိုက်တဲ့လူကလက်ခံလို့မရဘူး။သူ့အိမ်ကိုအိမ်ပိုင်ရှင်အစ်စ်ကိုပြန်ပေးရမယ်။အဲ့တော့အိမ်ပိုင်ရှင်အစ်စ်ကနေပြီးတော့ငါတို့အတက်နိုင်ဆုံးသူ့ကိုတွေ့တဲ့တိုင်အောင်မဖြစ်ပဲသူ့ကိုငါတို့ဖြောင်းပြမယ်။သူ့ကိုပြောဆိုမယ်ဆိုပြီးတော့ဝိုင်းလုပေးနေတာ။တဘောကအိမ်ဘောကမဆင်းစင်အောင်လှုပ်ရတာ။အဲ့ဒါအမှန်တရားပဲ။ဒီနိုင်ငံမှာလည်းအိမ်ရှင်နဲ့အိမ်ငှားပြဿနာတွေမှာတို့ချူဒီအိမ်ဒီကိုဖြတ်ထုတ်မယ်မဆင်းတော့ဘူး။မဆင်းဘူး။ အဲ့တော့ဥပဒေကိုအကြောင်းပြပြီးငါတို့မှနေပိုင်းကွေးရှိတဲ့ဆင်းနေအစိုးရဖြူတော့မယ်ဘယ်လိုမှအကြောင်းမပြဘူးအကြောင်းတစ်ခုပေးတယ်အကြောင်းတစ်ခုပေးတယ်အကြောင်းတစ်ခုပေးတယ်အချိန်တစ်ခုပေးတယ်မရတော့ဘူးဆိုရင်ပဲဖြစ်လေမိစားဖြတ်တယ်မရတော့ဘူးဆိုရင်ပဲဖြစ်ရင်ရေဖြတ်တယ်ဟာအဲ့လိုစားလူခွင့်ရေကဘာဖြစ်လဲညာဖြစ်တယ်မပြောနဲ့လေမင်းအိမ်ဘောအစင်လေမင်းမင်းကမြေလည်းရမယ်မိလည်းရမယ်အစားတော်လည်းရမယ်ဒီလိုနည်းနဲ့ပဲပရက်ရှာပေးရတာဘာလို့သူ့ကိုအတင်းကျပ်ဒဏ်ရန်ရအောင်သွှဲချတာမှမဟုတ်ဘူးဒီလိုနည်းနဲ့ပဲတောင်းအောင် အဲ့မဲ uh ့အဲ့ random မျိုးတွေဘောင်ဝင်အတွက်အချိန်နေပေးရတယ်သူ့ကိုအချိန်ပေးရတယ်သူ့ကိုတရားရှင်းပြရတယ်သူ့ကိုသွားပြသေချာသွားပြရတယ်ပြီးတော့တရားရုံးတင်ရတယ်တရားရုံးကလည်းခွင့်ပြုတယ်အာဒါဆိုရင်တော့သူလူလုတ်လို့ရပြီသူ့မိစားပြတ်တော့အဲ့ဒါမှသူပြန်ပါလေပြောချင်တာကငင်းညန်းစာသွားချင်တဲ့အတွက်သူ့ကို session လုပ်နေတာ session လုပ်နေတာအခုတော့ဒီ၃ချက်ကိုတောင်းဆိုတာနံပါတ်1ချက်သူတို့ဒီလက်နဲ့မရောချဘူး ညကျသူတို့တွေသွားနေငွေတွေအားလုံးကိုပိတ်ဆို့ဖို့၃ကျသူတို့တရားတရားဝင်အသိမပြုတ်ဘူးဘာပြုတ်လဲအဲ့ဒါငင်းကြမ်းမ်းတာ peace full resolution သွားချင်တာငင်းကြမ်းစွာဖြှင်းချင်တာပြောချင်တာကုလသမဂ္ဂကဒီငင်းကြမ်းစွာဖြှင်းရှင်းတဲ့အဖွဲ့အစည်းခင်ဗျကုလသမဂ္ဂကဒီရန်လိုတဲ့အဖွဲ့အစည်းမဟုတ်ဘူးရန်လိုတဲ့အဖွဲ့အစည်းဆိုသွားတိုက်လိုက်မှာပေါ့ဒါကုလသမဂ္ဂစစ်တပ်ကြီးပေါ်လာပြီးတော့မြန်စစ်ကောင်စီဆိုအဲ့ဒါလုံးလုံးမရဘူးအဲ့ဒီတော့ဒီအဖွဲ့အစည်းကိုဖွဲထလာမှာမဟုတ်ဘူးငင်းကြမ်းစွာသွားဖို့အတွက်ဒီလူတွေစကားပြောလဲအောင်အကြက်ခိုင်းတာပါ ရကပါတော့နေတယ်အေးလမ်းပဲ76ဆိုတော့အကြက်ခိုင်တာပဲအခုအာဆီယံကအကြက်ခိုင်ပြလိုက်တာမင်းတို့ငါတို့လပေးမတတ်ဘူးဆိုတော့ချက်ချင်းနောက်နေအတန်ပြောင်းသွားလားအဲ့ဒါလက်တွေပြလိုက်တာစိုးလို့ဂျနာကစိုးလို့ဂျနာကကျွန်တော်တို့ဒီအဝဲရနေတာကျွန်တော်တို့ဒီ ပြည်သူတွေရဲ့အအောင်ပွဲပြအောင်ပွဲနောက်တပွဲကဘာကြီးကအမှန်တန်ပြည်သူတွေခံစားနေရတာကိုမြင်တာပြည်သူတွေက NUG အစိုးရကိုထောက်ခံနေတာမြင်တာအေတီမာမာ Chat Republic က NUG အစိုးရအကြောင်းထည့်ပြောွားတယ်အဲ့တော့ပြောချင်တာက7ရက်အပြီးမဲ့ပြုံမှုတွေလာပြီပြီးတော့ကုလသမဂ္ဂလိုစီမြင့်မှာဦးကျော်မုတ်ထုန်ရဲ့ Credit Sheet ကိုအရေးကြီးတာလဲကျွန်တော်တို့ရှင်းရှင်းလင်းလင်းကိုယ်ပွားပြသပြီးဒါကြောင့်လဲ တ ruppe ကရှင့်နေလိုက်မဲ့လူတွေကဘယ်လို့မရှင့်နေလိုက်ပြီဘုအချက်မရှိတဲ့အခါမှာလူခွေကြီးနဲ့ပတ်သက်ပြီးတော့ထပ်ပြောရတာကျွန်တော်ပြောပြလိုက်လी UN ကနှီးနေတယ်ဆိုတာက UN ကရုရှားကောင်စီကတရုတ်နဲ့ရုရှားကြောင့်မပါဘူးနှီးနေတာလीအဲ့ဒါခါကြတော့တနင်္ဂနွေချင်းကြတော့တနင်္ဂနွေချင်းသဘောထားလी UN နှီးနေတာကမ္ဘာကြီးတုံ့ပြန်တာနှီးနေတာအားလုံးဒီ လူ join កောင်းစီ ਆ နေပြီးတော့សុំាច់ជែកကိုမឆណណៃအောင်ទិយុណេរុស្សាណੌកជែកနေលុបេជុបိုင်ရှင်ជីញ먀បက်កាយ៉က်ទីနေលុ UN លោកចាំမှုទីណីနေតាតណៃងានជីចាတော့မតិយ៉ាប់ဘူးបောអរអិសិញនេះបា ASEAN ទីទូតបောបាទអត់ទូ UNG ਨੇ ត្រូវជិនត្រូវមែនមិនត្រូវជិនមិនត្រូវទូតបောပြောចិនណាកា อาเซียนโซราแล่อภเผยสีเบลตะไนแกนจีนอ่ะตุตโบว์เลยกูโลตมะงะโซราแล่อภเผยสีเบลยูเดียอ่ะตุตชินตวยมาบ่ออินโดนีเซียอ่ะตุตชิตุชินตวยมาบ่อตูตูอ่ะอาเซียนโกซ่าตุชินมาตุชินมาบ่อตูตะไนแกนจีนตุใจด่าตุชินมาบ่อตูอ่ะอเจ๊กฉ่าอาณาตุใจด่าลงมาบ่อบะดูว่าบะดูโต้ด่าลูกยามะเลโซโลจีน่ากไนแกนดิอาลุเลยยื้อเจิมดาเมเอดิยื้อเจิมูกาเจนเราปีดุเมียเยซันดาปีดุซันดาปีดุเยขันซาเจ ဒါမှမဟုတ်ဘယ်ကံစားချက်တိုင်းဒီက <c oughs> ိုကိုကိစ္စဖြစ်မှာကိုကံစားချက်ဆိုတာကဘာကြီးမှလုံးလုံးမပြဘူးကိုကိစ္စဟိုမဟုတ်လေလူခွင့်ရလူခွင့်ရေးပဲဒီမိုကရေစီ ਆ ဒီမိုကရေစီပဲစံရှိတယ်ဒါဒီကျွန်တော်တို့အမြဲတမ်းရက်တီထားမှာကျွန်တော်တို့ຫນွေခုတော်လာရေးအောင်မြင်ပြီးတော့လို့ကျွန်တော်တို့တရားသောလူပအောင်ကိုတိဆောက်ပြီးနိုင်ငံတကာတိဆောက်ရေးမှာလေအဲ့ဒီစံတွေအဲ့ဒီ value တွေအဲ့ဒီ principle တွေကိုကိန်ထားမှာအဲ့ဒါမှမြန်မာနိုင်ငံဒီပဋိပက္ခတွေချုပ်ရင်းပြီးအလင်းအမှန်တို့တတ်မှာအလင်းအမှန်စီးလုံးမှာ အဲ့ဒီစမ်းနေအောင်ဒီလူခွင့်ရလူခွင့်ရရေးပဲလူသား啊လူသားပဲထုံးိ၎င်းပဲဒီမိုကရေစီ啊ဒီမိုကရေစီ啊ဒီမိုကရေစီအဓိကကပါလေအယတ္တာတွေရဲ့အာဏာအယတ္တာတွေအုပ်ချုပ်မရအောင်အဲ့ဒီဒီမိုကရေစီအဓိကမှာပါဖြစ်မေလက်နိုင်ငံရဲ့အဖွဲ့အစည်းတွေအယတ္တာလဲအောက်မှာပဲရှိရမယ်နိုင်ငံကြီးမှဝင်မပါရဘူးဒီမိုကရေစီအဓိကအချက်ကပါလေလူတိုင်းလူတိုင်းရဲ့ ဒီ privacy တွေကိုတံမိုးထားရမယ်လူတိုင်းလူတိုင်းလွတ်လပ်စွာ CEO ဆန္ဒပြခွင့်ရှိရမယ်သုယုံခွင့်ရှိရမယ်လွတ်လပ်စွာဖော်ပြခွင့်ရှိရမယ်လွတ်လပ်စွာနေရပ်ယူခွင့်ရှိရမယ်လူတွေရဲ့အမှားရည်တွေလူတွေရဲ့ဂုဏ်သိက္ခာတွေကိုလေးစားရမယ်ဒီ sanity ဒီ value တွေအားလုံးကနေကျွန်တော်တို့ဒီဆက်လက်ခြိတတ်ပြီးကဘာတီတွေဖြီးခြိတတ်မှလာရင်ကျွန်တော်တို့လိုချင်တဲ့တာယာတော့လှုပ်ပေါင်နေမြန်မာနိုင်ငံကြီးကဘာမှာမြန်မာဟေးလို့ကြွေးကြော်နေမှာ အဲဒီဆန်နေဟာဘယ်လိုအကြောင်းနဲ့မှကျွန်တော်တို့ဒီသွေဖယ်သွားလို့မရဘူးဘယ်လိုအကြောင်းနဲ့မှကျွန်တော်တို့ထားခဲ့လို့မရဘူးအဲ့ဒါမျိုးအဲဒီဆန်နေအားလုံးကင်ထားပြီးကျွန်တော်ပြောတဲ့ဆွေးနွေးရင်းခုန်ကြမှာအဲဒီဆန်နေအားလုံးကနေပြီးတော့တိုင်းသာဒန်းတူမျိုးနေနေတောင်တန်းပြေမတိုင်းငံလုံးလှဲနေလေအောင်မြင်းဆောင်မိချာတလက်မကြီးကွဲမှမကြံပဲတိုင်းငံလုံးတပြင်းကြီးတိုးတက်နေရမယ် ကိုနေဆက်ဒေတာမှာမီလင်ရမယ်နေဆက်ဒေတာမှာလဲဘတ်စကားရမယ်နေဆက်ဒေတာမှာလဲအင်တာနက်ရမယ်နေဆက်ဒေတာဒီမှာလဲရန်ကုန်မြို့မှာရှိတဲ့အခွင့်အရေးတွေအားလုံးအစားအသောက်တွေအားလုံးရုပ်ရှင်ရုံတွေအားလုံးအကုန်ရရမယ်အကုန်ဒန်းတူအကုန်ရရမယ်အဲ့ဒါမျိုးသွားဖို့အတွက်ဒီကျွန်တော်တို့ဒီတနင်္ဂနွေလို့ဒန်းတူဆိုတဲ့အချက်တနင်္ဂနွေလို့ရန်ကုန်မြို့ပဲဖွံ့ဖြိုးလို့မလုပ်လို့မရဘူးရန်ကုန်ဖွံ့ဖြိုးလို့လို့ပဲမြို့ကြီးတွေဖွံ့ဖြိုးလို့ပဲနေတွေရွာတွေအစားဖွံ့ဖြိုးမှုဒပြင်းကြီးပြင်ရမယ်ဖွံ့ဖြိုးမှုဘတ်ဂျက်ဒပြင်းကြီးပြင်ရမယ် ဒီလိုပြင်냐ရေးဒန်းတူခံစားမှုရှိရမယ်။အမှန်တကယ်စောက်ရှောက်မှုရန်ကုန်မာကြီးပဲဆေးရုံတွေနဲ့ဆေးခန်းတွေနဲ့ပာမုခ္ခတွေနေအောင်တနင်္ဂနွေလုံးမှာပာမုခ္ခတွေရှိနေရမယ်။တနင်္ဂနွေလုံးမှာကပ္ပအကောင်ဆုံးဆေးရုံတွေကပ္ပအကောင်ဆုံးမြန်မာနိုင်ငံဆေးရုံတွေရေးအမှန်တကယ်စောက်ရှောက်မှုရရမယ်။ပြင်းပြပြရမယ်။ရန်ကုန်တို့မြို့မှာပဲဈေးပေါတယ်လို့မြောင်းတနင်္ဂနွေလုံးဈေးပေါနေရမယ်။ရန်ကုန်မှာဆန်တစ်ပြီတထောင်ဆိုရင်နေမှာလည်းတပြီတထောင်ပဲ။ဟုတ်တယ်ဈေးစာလည်းတထောင်ပဲ။ဟုတ်တော်တယ်မှာ โฮโตเรมาโตจูอองจามาแลตะทองเผ่อองเล่าออกมาอาลุดั้นดูเผ่อองเล่าออกมาเอิดิกะน่อวาลิวดิเอิดิซันนี่เนี่ยจูนูเราฉีตက်มาดาลิงจูนูเราตัวมายัดดีแมลูเบยตูรูค่ํามาวะปิธุเบกกะยัดดีเบยลูเบกค่ํามาซูโลเจนากะจูนูรูดิอองเบยอะล่ะอาลองดิปิธุอองเบยอานูจีอองเบยหมอบูเนาะ ပြည်သူမှရှိရင် energy ဆိုတာရှိလာစေအောင်အားမှုရှိဘူးပြည်သူအောင်မွေးပြည်သူတွေရဲ့ထောက်ခံမှုတွေပြည်သူတွေရဲ့အင်အားတွေပြည်သူတွေရဲ့ကြားခဲ့တဲ့မျက်ရည်တွေပြည်သူတွေရဲ့စခဲ့တဲ့ဒေါသတွေပြည်သူတွေရဲ့အနစ်နာခံမှုတွေပြည်သူတွေရဲ့စီးရဲမှုတွေပြည်သူတွေရဲ့အခုဆိုရင်အဲ့ဒီဒီကျွန်မိုင်ရှင်ကြီးများကြောင့်လူတွေပါပို့ပြီးတော့ဒုက္ခရောက်သွားတာလူတွေအားလုံးစီးရင်သွားတာစီးရင်မွေးတည်မှုတွေနဲ့ဆက်တိုးသွားတာအရင်တုန်းကသက်သန်စီးရင်မွေးတည်မှုဖြစ်နေအခုသုံးသန်းဖြစ်သွားတာဒါတွေအားလုံးအနစ်နာခံတာလား အလူရီတသမ်းမဲ့ဆင်းရဲတဲ့ဒုက္ခရောက်အခုတုံးသန်းပြသွားပြီဒါဒီအားလုံးဒီကျုံမိုင်ရှင်ကြီးများကြောင်းကျွန်တော်တို့သွားကြည့်နေတဲ့စနစ်ကြီးကိုတုံမိုင်ကြီးကြီးများကိုတော်လှန်နေတဲ့အဲဒါကိုကျွန်တော်တို့ဒါဒီဖြစ်သွားတာအဲ့ဒါပေးစမ်းဖို့ဒီအနေနာကံအဲ့ကနေပြီးတော့အခုချင်းပြည်နယ်မှာရုံညာကိစ္စအကဲလို့ရခိုင်ကိကဲ့တို့လူမျိုးတော်တက်ဖြက်ကြီးဖြစ်တော့မင်းတို့အဲ့ဒီကချင်းလန်းနေစနေပြီမင်းတို့ကမာကြီးကတာတော်ထပ်ပြီးဝန်နင်းဆိုင်သူပြောတော့ဝန်နင်းဆိုင်ပြနေပြီအချက်ပေးခေါင်းလောင်းတံပေါင်နေပြီ ဒါ리고အမေရိကန်ကလည်းပြောတာအရှင်ဆုံးပဲဓာရီအားလုံးကိုလှုပ်ထုတ်တဲ့ကဘာကြီးကြီးအသံသံနဲ့တို့ရမင်ဖန်စီရလူကိုကိုပြံလှုပ်ပေးရမင်ဂျိုမိုင်ရှင်ကြီးຢာတူအာဆင်းပေးရမင်ဒီမူစီကိုပြန်ပေးရမင်ဒီအမေရိကန်ဒါကိုပဲယက်တည်တာအဲ့တော့ခရစ်စင်ဘန်နာကလည်းကုလသမဂအထွေထွေအစည်းအဝေးဘုချုပ်ကိုစားသူကုလသမဂထွေထွေယက်တည်တဲ့အချိန်တွေမင်းအွန်လိုင်းဆင်းပြီတော့ဘုချုပ်မှုကြီးမင်းအွန်လိုင်းဆင်းပြီတော့မင်းတို့စစ်တပ်ကတိုင်းပြည်ကိုတကယ်ချစ်တယ်ဆိုရင်ຢာတူအာဆင်းပေးလိုက်တော့ ပြီးတော့အရက်သားတွေနဲ့အင်လိုက်လုပ်ပြီးတော့တိုင်းပြည်ကိုဒီမိုစီဝင်းနဲ့ချီတက်တယ်။အဲ့တော့ကိုမဆာသောမတ်စ်အင်ဒူကလည်းဒီတိုင်းပြောတာ။ဆော်လဂျီနာကကျွန်တော်တို့ဒီအောင်းပွဲကိုရန်နေပြီ။ကျွန်တော်တို့ဒီတန်ရည်တမန်ရေးရာကျွန်တော်တို့အမှန်ကန်ဖိလျှှားနိုင်တဲ့အန်ယူဂျီအစိုးရကြီးကိုရထားပြီပြီ။ကျွန်တော်တို့ဒီ ကဘာကြီးမှာပြောဆိုနေတာကဘာကြီးမှာဆွေးနွေးနေတာကဘာနိုင်ငံများဆွေးနွေးနေတာလဲကျွန်တော်တို့ NUG အစိုးရဒီ inline တန်းတို့သွားနေပြီအားလုံးအားလုံးတို့ကျွန်တော်ဒီဒါလေးကိုအနည်းချုပ်လေးတင်ပြပေးလိုက်ရတာအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါအကြီးတော်နိုင်ိုလ်နိုင်ရမြေ ကျွန်တော်တို့ဒီဂလိုဒသမဂရရဲ့အထူးကိုယ်စားလှယ်များဖြစ်တဲ့ Mrs. Christine Petener ဘီလာဂလိုဒသမဂရရဲ့အထူးကိုယ်စားမစ္စတာ Thomas Indu ကိုလေမြန်မာနိုင်ငံပြည်သူများကိုယ်စားပျော်ပွဲထွက်တဲ့အတွက်ဂျေဇုတင်ပါတယ်ပြီးတော့မြန်မာနိုင်ငံကိုထောက်ခံပေးတဲ့နိုင်ငံများအလုံးကိုလေဂျေဇုတင်ပါတယ်မြန်မာနိုင်ငံကဘက်ကဒီမပါပေးနေကျုပ်ပိုင်စီမရက်တည်ပေးခဲ့တဲ့တရုတ်ရုရှားဘီလာရုစ်ဗီနီဇူလာနိုင်ငံအများကိုတော့မြန်မာပြည်သူများကိုယ်စားတန့်ကြွယ်ပါတယ်ရှုပ်ချပါတယ်ဒီလိုဘ